Welcome to the Voice of America in Burmese. ပင်လယ်ဒေသမှာတော်တာရှင်များရှင် View American တက္ကသိုလ်2024ခုနှစ်မတ်လ26ရက်အင်္ဂါညပိုင်း View မြန်မာပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ 10:00 နာရီအထိအမေရိကန်ပြည်ထောင်စုကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်View Radio အစီအစဉ်တွေကို Live Meter 1925 30Hz အဖြစ် Live Meter 190Hz ကနေတိုက်ရိုက်နားဆင်နိုင်ပါတယ်ဒီကနေ့ညအတွက်အစီအစဉ်တွေကိုကျွန်မလေးမကတောင်းဝင်ယူတင်ဆက်ပေးပါပါရှင်မင်္ဂလာညချမ်းပါသောတာရှင်များရှင်ကျွန်မခင်လေးပါဒီညအတွက်ထိတ်တန့်ရောက်တဲ့သတင်းတွေကိုအလိမ်မာနဲ့တူပြပြပေးသွားပါမယ်ဒီညမှာထူးခြားတဲ့သတင်းတွေကတော့ Hamas အဖွဲ့ကိုချိန်မုံမှုအတွက် Israel ဘက်ကစစ်စင်ရေးတွေကိုအရှိန်မြှင့်မာတော့မယ် American နိုင်ငံ Maryland ပြည်နယ်မှာရှိတဲ့ Kibrish တရားကြီးဒီကနေ့ပဲပြူကျခဲ့ပါတယ်အာချေပြည်နယ်နီးမှောက်သွားတဲ့ Rohingya လေးကရုံလောင်း၁၁လောင်းနဲ့ရှာတွေ့ခဲ့ပါတယ်ဆိုတဲ့ထိတ်တန့်ရောက်သတင်းတွေကိုပြပြပေးသွားပါမယ်ရှင်ဟုတ်ကဲ့ပါရှင်အခုလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းပေးပို့ချက်တွေကိုတင်ဆက်ပေးသွားမှာပါအခုညပိုင်းနားဆင်ရမယ့်အထဲမှာတော့ကချင်ပြည်နယ်ဘက်ကကုန်းလော့တပ်စခန်းကို KIA နဲ့ပူးပေါင်းတပ်တွေသိမ်းပိုက်လိုက်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒီရှိနေရလို့ဒီအပြင်ရတယ်မြေသားဖြစ်ပါလားမြို့တိပက်ကတော့ရှိပါသေးတယ်ကုန်းလို့နဲ့မြို့တိကောက်ကိုက်ရတော့ဖြစ်နေတယ်ကုန်းလို့တွေကတော့မြို့တိပက်ထွက်ပြေးသွားတော့ဖြစ်နေတယ်ဟက်ဘက်ကတော့ရှိပါသေးတယ်မြင်းနဲ့ချင်းနဲ့တိနေတယ် KIA ပြန်ကြားရေးတာဝန်ခံဘုံမကြီးတော်ဘူးပြောပြသွားတာပါဒီအကြောင်းသတင်းပြေဆုံးကိုနောက်ပိုင်းမှာနားဆင်ရပါမယ်ဒီသတင်းနဲ့အတူစကိုင်းတိုင်းဘက်ကအခြေအနေနဲ့မော်လမြိုင်မြို့အဝင်အထွက်လုံခြုံရေးတင်းကျပ်နေတဲ့အခြေအနေအပအဝင်လေကြောင်းအင်အားစီးရေးပြဖို့စစ်ကောင်စီပြင်ဆင်နေတဲ့သတင်းဒီလိုနောက်ဆုံးရသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်ဒါရနဲ့အတူအင်္ဂါညတိုင်းတိဆက်ပေးနေကြအမြင့်ကြီးဩဇာအစီအစဉ်မြန်မာနဲ့ယူကရိန်းနိုင်ငံအခြေအနေနိုင်ရှင်ချက်အမေရိကန်နိုင်ငံရဲ့အကြောင်းသတင်းဆောင်ပါအစီအစဉ်နောက်ကမ္ဘာဒေါ်လာခီးသွားအစီအစဉ်စတဲ့အပတ်စဉ်ကဏ္ဍတွေကိုလည်းနားဆင်ရမှာပါဒါရင်ကိုမတင်ဆက်ပေးခင်အခုရင်ဆုံးတော့ထိတ်တန့်နဲ့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမိုက်ခင်းလေးနဲ့အတူပြောပြပေးပါပါရှင်Israel ဝန်ကြီးချုပ် Benjamin Netanyahu က Hamas စစ်သွေးကြောအဖွဲ့ကိုချိန်မုံမှုအတွက်စစ်စင်ရေးတွေကိုအရှိန်မြှင့်မယ်လို့ဒီကနေ့ပဲကြေကွေပြုခဲ့တယ်လို့ Gaza ကမ်းမြောင်ဒေသမှာအပြစ်အခက်ရက်စဲရေးချက်ချင်းတောင်းဆိုနေတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလည်းပြစ်တင်ဝေဖန်ခဲ့ပါတယ်။ Hamas ဘက်ကမဖြစ်နိုင်တဲ့တောင်းဆိုမှုတွေကိုလိုက်နာမှာမဟုတ်တယ်လို့ဖမ်းဆီးခံထားရသူတွေအားလုံးပြန်လွတ်လာရေး Hamas တို့ရဲ့စစ်ရေးနဲ့အုပ်ချုပ်ရေးစွမ်းရည်အားလုံးကိုဖျက်ဆီးနိုင်ရေးနဲ့ Gaza ကနေပြီးတော့ Israel ကိုနောက်ထပ်ဘရော့မှအန္တရာယ်မပြုနိုင်ရေးစတဲ့ရည်မှန်းချက်တွေပြည့်တဲ့ထိဆက်ပြီးတော့ဆောင်ရွက်သွားမယ်လို့အစ္စရေးဝန်ကြီးချုပ်ဘက်ဂျမန်နက်တန်ယာဟုကပြောကြားခဲ့ပါတယ်။ဂါဇာမှာချက်ချင်းအပြစ်ရရေးဆုံးဖြတ်ချက်မူကြမ်းကိုလုံခြုံရေးကောင်စီမှမဲခွဲခဲ့စဉ်ကအမေရိကန်ကဗီတိုသုံးပြီးမပယ်ချခဲ့တာကြောင့်ဝါရှင်တန်ကိုဂါဇာအရေးဆွေးနွေးမယ်ကိုယ်စားလှယ်အဖွဲ့ဆေးလွှတ်ရေးအစီအစဉ်ကိုဝန်ကြီးချုပ်နက်တန်ယာဟုကပယ်ဖျက်ခဲ့ပြီးနောက်အခုလိုပြောကြားခဲ့တာပါ။ရာဖာမြို့အပေါ်ထိုးစစ်ဆင်မှုပြင်ဆင်နေတဲ့အမေရိကန်Israel နဲ့ American ရဲ့စိုးရိမ်မှုတွေကိုဆွေးနွေးဖို့အတွက်စီစဉ်ထားတဲ့ဆွေးနွေးပွဲအတွက်ကိုယ်စားလှယ်အဖွဲ့ကိုမစေလွှတ်တော့တဲ့အပေါ်မှာလည်းအမတန်စိတ်ပျက်တယ်လို့အင်ဂျီရောတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ဒါပေမဲ့ Israel ကာကွယ်ဝင်ကြီးနဲ့ American အဆင့်မြင့်တာဝန်ရှိသူတွေဆွေးနွေးရင်တော့ Rafah ကိုထိုးစစ်မဆင်မှုဖိအားပေးသွားမယ်လို့အင်ဂျီရောကပြောကြားခဲ့ပါတယ်ရှင်။ရုရှားနိုင်ငံမှာလွန်ခဲ့တဲ့တစ်နှစ်နီးပါးတည်းကတရှိုလုံးမှုနဲ့ဖမ်းဆီးထားတဲ့ American သတင်းတောက် Ivan Grishkovic ကိုအမှုမဆက်သေးခင်ဖမ်းဆီးထားခြင်းကိုတရားရုံးကနောက်ထပ်သတင်းတိုးလိုက်ပါတယ်။သူကိုဂျွန်လ30ရက်နေ့အထိဆက်ပြီးတော့ထိန်းသိမ်းထားမယ်လို့တရားရုံးကဒီကနေ့အမိန့်ချလိုက်တာပါအမှုကိုဘယ်တော့စတင်ကြစစ်ဆေးကြနာမယ်ဆိုတာလဲမသက်မသက်သေးပါဘူးရဲခါဒရင်ဘက်မြို့မှာတရင်သွားယူနေစဉ် Crash Covid ကို2023ခုနှစ် March လကဖမ်းဆီးခဲ့တာဖြစ်ပါတယ်သူ့ကိုတရှိုလုံးမှုနဲ့ရုရှားကဖမ်းဆီးထားပေမဲ့ဆွဆွဲချက်တွေအတွက်အထောက်အထားဘာမှထုတ်ပြတာမရှိပါဘူးIvan Grishkovic ကိုတိုင်ရော Wall Street Journal သတင်းစာတိုက်ကပါရုရှားတို့ရဲ့ဆွဆွဲချက်ကိုညှင်းပယ်ခဲ့ကြပါတယ်။သူ့မှာဘာအပြင်းမှမရှိကြောင်းနဲ့သူ့အိမ်ကိုပြန်လာနိုင်ဖို့အမေရိကန်အစိုးရအနေနဲ့ကြိုးပမ်းပေးမယ်လို့မျှော်လင့်ကြောင်း Wall Street Journal လက်ထောက် Editor Paul Baggett ကပြောကြားခဲ့ပါတယ်။သတင်းတောက် Ivan Grishkovic ကိုရုရှားတို့ဖမ်းဆီးထားတဲ့လောက်ရဟာမှားယွင်းတယ်လို့အမေရိကန်နိုင်ငံသားရေးဌာနကလည်းကြေညာထားပါတယ်ရှင်။တရုတ်နိုင်ငံမှာနေထိုင်ပြီးတော့တရုတ်အစိုးရနဲ့ဆက်နွယ်မှုရှိနေတဲ့ဟက်ကာ9ဦးပေါ်အမေရိကန်နဲ့ဗြိတိန်အာဏာပိုင်တွေကရာဇဝတ်မှုတွေနဲ့တရားစွဲလိုက်ပြီးတော့ဒဏ်ခတ်အရေးမှုတွေလုပ်လိုက်ပါတယ်အမေရိကန်နိုင်ငံသားတွေနဲ့အရေးကြီးတဲ့အခြေခံအဆောက်အုံတွေကိုကာကွယ်နေတဲ့တချိန်တည်းမှာပဲအန္တရာယ်များတဲ့ဆိုက်ဘာထောက်လန်းတိုက်ခိုက်နေသူတွေကိုအာယုံစိုက်စောင့်ကြည့်အရေးယူနေတာဖြစ်တယ်လို့အမေရိကန်ရဲ့အကြမ်းဖက်မှုနဲ့ငွေကြေးဆိုင်ရာထောက်လန်းရေးဌာနရဲ့လက်ထောက်အတွင်းဝင် Brian Nelson ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနကလည်းဆွဆွဲတဲ့နိုင်ငံတွေအနေနဲ့တက်တဲ့ထောက်ထားမခိုင်လုံတဲ့အချက်လက်တွေနဲ့အပုတ်ချဆွဆွဲတာမျိုးမလုပ်ဖို့ကိုလည်းအခုလိုပြောထားပါတယ်။中方对此强烈不满。坚决反对已向相关方面提出严正交涉
အရေးယူပိတ်ဆို့တာတွေကိုတရုတ်နိုင်ငံအနေနဲ့အပြင်းထန်ကန့်ကွက်တဲ့အကြောင်းနဲ့အမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံတွေအနေနဲ့စိုက်ဘာလုံခြုံရေးကိစ္စကိုနိုင်ငံရေးအရအသုံးချတာမျိုးတွေမလုပ်ဖို့တိုက်တွန်းသလိုတရုတ်နိုင်ငံပေါ်တစ်ဖက်သက်ပိတ်ဆို့တာတွေရပ်ဆိုင်းဖို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရလင်ဂျီအန်ကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါတရုတ်အစိုးရထောက်ပံ့ထားတဲ့ Advanced Persistent Threat 31ဆိုတဲ့ Online Hacker အဖွဲ့ဟာအမေရိကန်တာဝန်ရှိသူတွေသတင်းတောက်တွေစီးပွားရေးကုမ္ပဏီတွေဒီမိုကရေစီရေးလှုပ်ရှားသူတွေနဲ့ဗြိတိန်ရွေးကောက်ပွဲဆိုင်ရာလေ့လာစောင့်ကြည့်တဲ့အဖွဲ့တွေရဲ့အင်တာနက်ကွန်ရက်တွေကိုဝင်ရောက်ထောက်လှမ်းမှုတွေလုပ်ခဲ့ပါတယ်။အဲ့ဒီအဖွဲ့က2010ခုနှစ်ထဲကစပြီးတော့ထောက်လှမ်းတာအရေးပါတဲ့နိုင်ငံသမားတွေကိုအနှောက်အယှက်ပေးတာတရုတ်အစိုးရကိုဝေဖန်သူတွေအပေါ်မှာစိုက်ဘာထောက်လှမ်းခဲ့တာတွေလုပ်ခဲ့တယ်လို့ American Corporate လုပ်ငန်းတွေစီကနေပြီးတော့ကုန်သွယ်ရေးဆိုင်ရာလျှို့ဝှက်ချက်တွေကိုခိုးယူဖို့ရည်ရွယ်တဲ့ထောက်လှမ်းမှုတွေလည်းလုပ်ခဲ့တယ်လို့ American အစိုးရကပြောထားပါတယ်ရှင်။နယူးဇီလန်နိုင်ငံလွှတ်တော်ရဲ့အင်တာနက်ကွန်ရက်ကိုတရုတ်အစိုးရထောက်ပံ့မှုနဲ့အွန်လိုင်းဟက်ကာတွေက2021ခုနှစ်တုန်းကထိုးပေါက်ထောက်လှမ်းမှုတွေလုပ်ခဲ့တယ်လို့နယူးဇီလန်အစိုးရကဒီကနေ့ပြောကြားလိုက်ပါတယ်။တရုတ်အစိုးရကြောထောက်နောက်ခံပေးထားတဲ့ဟက်ကာအုပ်စုတွေရဲ့တိုက်ခတ်မှုအပေါ်အမေရိကန်နဲ့ဗြိတိန်နိုင်ငံတို့ကအရေးယူမှုတွေလုပ်ခဲ့ပြီးနောက်တစ်ရက်မှာနယူးဇီလန်နိုင်ငံကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။လွတ်တော်အင်တာနက်ကွန်ရက်ထဲမှာမတင်ကဇီယာစိုက်ဘာထောက်လှမ်းမှုတွေဟာ Advanced Persistent Threat 40ဆိုတဲ့ဟက်ကာအုပ်စုနဲ့ဆက်သွယ်ဆက်ဆံနေတယ်လို့နယူးဇီလန်အစိုးရဆက်သွယ်မှုလုံခြုံရေးဆိုင်ရာဌာနကပြောကြားပါတယ်။နိုင်ငံတွေကဒီမိုကရေစီအခြေခံ Institution တွေလုပ်ငန်းတွေကိုဝင်ရောက်ဆွတ်ဖက်ဖို့စိုက်ဘာထောက်လှမ်းမှုမျိုးဘယ်မှာမှလက်မခံနိုင်ဘူးလို့ကာကွယ်ရေးဌာနရှေ့နေချုပ် Jude Collin ကပြောကြားခဲ့ပါတယ်။အခုလိုနယူးဇီလန်အစိုးရရဲ့ပြောကြားချက်ကိုတရုတ်တန်ယုံကအခြေမြင့်မရှိတာဝန်မဲ့ပြောကြားမှုဖြစ်တယ်လို့တုံ့ပြန်ပါတယ်။နယူးဇီလန်အပါဝင်တခြားဘယ်နိုင်ငံရဲ့ပြည်တွင်းရေးကိုမှဝေမဆွတ်ဖက်ခဲ့တယ်လို့နောက်လည်းဘယ်တော့မှဝင်ဆွတ်မှာမဟုတ်ဘူးလို့တရုတ်တန်ယုံကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်။ဗီယိုအမေရိကန်အတန်းညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နိုင်ကနေ10နိုင်အထိလိုင်းဒိုမီတာ19 kHz 15453ညလိုင်းဒိုမီတာ25 kHz 11803ညလိုင်းဒိုမီတာ32 kHz 9335တို့အပြင်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA ရဲ့အင်္ဂါညထိတ်တန့်ရောက်သတင်းတွေကိုဆက်လက်တင်ဆက်ပေးနေပါတယ်ရှင်ရိုဟင်ဂျာ150လောက်လိုက်ပါလာတဲ့တစ်သားလေတစည်းဟာပြီးခဲ့တဲ့အပတ်ကအင်ဒိုနီးရှားနိုင်ငံအာချေးပြည်နယ်နီးမှာမှောက်သွားတာမှာရုပ်လောင်း17လောင်းကိုဆယ်ယူရရှိတယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကမတ်လ25ရက်နှောင်းပိုင်းကပြောလိုက်ပါတယ်။မနေ့အစောပိုင်းထိကတော့ရုပ်လောင်း9လောင်းကိုဆယ်ယူနိုင်ခဲ့ပြီးတော့နောက်ထပ်ရုပ်လောင်း6လောင်းကိုထပ်ရခဲ့တာပါ။ဒေသရင်းရှာဖွေရေးနဲ့ကယ်ဆယ်ရေးလုပ်ငန်းအကြီးအကဲကတော့ရိုဟင်ဂျာဒါဇင်ဝက်ဟာကမ်းစပ်မှာရေမိုင်14မိုင်26ကီလိုမီတာကွာပင်လယ်ပြင်မှာတိုက်ဆုံနေတွေ့ရတယ်လို့ AFP သတင်းဌာနကပြောပါတယ်။နောက်ထပ်ရတဲ့ရုပ်လောင်း6လောင်းကလည်းအမျိုးသမီးအလောင်းတွေဖြစ်ကြောင်းနဲ့အလောင်းတွေကိုဆေးရုံကိုပို့ဆောင်ထားတယ်လို့လည်းသူကပြောပါတယ်။နင်းမြုပ်သွားတဲ့တစ်သားလှေပေါ်ကနေအသက်ရှင်ကျန်ခဲ့သူတချို့ကလှေနှစ်ချိန်မှာဒါဇင်နဲ့ချီတဲ့လူတချို့အကူအညီရဖို့အတွက်တခြားလှေတွေစီကိုကူးခတ်သွားလာနေတယ်လို့သတင်းပို့ပေးခဲ့ပေမဲ့အင်ဒိုနီးရှားကယ်ဆယ်ရေးသမားတွေကဒုက္ခသည်85ဦးကိုကယ်ဆယ်နိုင်ခဲ့ပြီးတဲ့နောက်ပိုင်းပြီးခဲ့တဲ့အပတ်တောက်ကြနေ့ကရှာဖွေမှုတွေကိုရပ်ဆိုင်းလိုက်တာပါ။ရိုဟင်ဂျာမွတ်စလင်အများစုပါတဲ့လှေဟာမြန်မာနိုင်ငံကနေထွက်ခွာလာသူတွေလို့ယူဆထားပြီးတော့နှစ်စဉ်ဒီလိုဒုက္ခသည်ထောင်နဲ့ချီဟာအင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတွေကိုလာဖို့အတွက်ငွေကြေးအမြောက်များပေးရကပင်လယ်ရေကြောင်းခရီးရှည်ကိုအသက်ဆွန့်ထွက်ခွာလာခဲ့ကြရတာပါမြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့မငြိမ်သက်မှုတွေကြောင့်လည်းပြီးခဲ့တဲ့နှစ်နိုဝင်ဘာလလေကနေဇန်နဝါရီလနှောင်းပိုင်းထိအမျိုးသမီးတွေနဲ့ကလေးငယ်အများစုပါဝင်တဲ့ရိုဟင်ဂျာဒုက္ခသည်1952ဟုဟာအင်ဒိုနီးရှားနိုင်ငံအာချေးနဲ့မြောက်ဆူမတ်ထရာပြည်နယ်တွေကိုဝင်ရောက်ခဲ့တယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီ UNHCR ကပြောပါတယ်ရှင် American လို့ Betray Yes Dong Khwin Dong တွေထိုင်ဝမ်လို့လေရင်ပြက်လက်နက်ကြီးတွေတုံးပြီးတော့ထိုင်ဝမ်မှာလေကြောင်းရန်ကာကွယ်ရေးလေ့ကျင့်မှုတွေလုပ်ခဲ့ပါတယ်။တရုတ်ပြည်မှာကြီးရဲ့စီးရေးအရာကျူးကျော်ချိန်ချောက်မှုတွေရှိနေချိန်ထိုင်ဝမ်စစ်တပ်ဘက်ကတိုးမြင့်ကာကွယ်မှုတွေလုပ်နိုင်ဖို့လေ့ကျင့်တာဖြစ်တယ်လို့ထိုင်ဝမ်ကပြောပါတယ်။တရုတ်စစ်လေယာဉ်တွေသင်းမောတွေဟာထိုင်ဝမ်ကျွန်းတဝိုင်းနှင်းစင်လို့လို့ဖြတ်တန်းပြီးတော့စီးရေးအရာဖိအားတွေပေးနေပါတယ်။ထိုင်ဝမ်လို့ Skybound လေကြောင်းရန်ကာကွယ်ရေးစနစ်အမေရိကန်လို့မြေပြင်ကနေဝေဟင်ပစ်ဒုံးတွေအပြင်ကြီးတက်ရေတက်တို့ပါပေါင်းပြီးတော့စီးရေးလေ့ကျင့်မှုတွေကိုတနင်္လာနေ့ကလုပ်ခဲ့တယ်လို့ထိုင်ဝမ်လေတက်ကပြောပါရယ်ကြီးရေလေးပူပေါင်းပြီးတော့လေးချောင်းရန်ကုကဲထိမ့်ချုပ်ကာကွယ်နိုင်ရေးလေ့ကျင့်ခဲ့တာဖြစ်ပြီးတော့အခက်အခဲမရှိလေ့ကျင့်နိုင်ခဲ့တယ်လို့ပြောကြားခဲ့ပါရယ်တရုတ်ပြည်မှာကြီးစစ်လေယာဉ်တွေစစ်သည်မော်တွေထိုင်ဝမ်ပိုင်နက်ထဲအထိမကြာခဏဝင်ရောက်နေတာကြောင့်ထိုင်ဝမ်လေတက်အနေနဲ့ရှိလာနိုင်တဲ့အန္တရာယ်ကိုတုံ့ပြန်နိုင်ဖို့လေ့ကျင့်မှုတွေကိုတိုးမြှင့်လုပ်သွားမယ်လို့လည်းပြောကြားခဲ့ပါရယ်ရှင်
အမေရိကန်နိုင်ငံမေရီလန်းပြည်နယ်ဘော်တီမောမြို့ကပတ်ဒက်စကိုမြစ်ကိုဖျက်ဆောက်ထားတဲ့ဖရန်စစ်စကော့ခီဒရာဂျီဟာဒီကနေ့မနက်အင်္ဂါနေ့မနက်စောစောပိုင်းမှာပြိုကျသွားပြီးတော့လူပေါင်း9ဦးကတော့ပျောက်ဆုံးနေပါတယ်။စင်ကာပူလန်တင်ထားတဲ့ဒါလီလို့ခေါ်တဲ့ကုန်တင်သင်္ဘောတစ်စင်းကဒရာရဲ့တောက်တိုင်ကြီးကိုဝင်တိုက်ခဲ့ပြီးတဲ့နောက်ဒရာဂျီကပြိုကျခဲ့ရတာပါ။ဒရာဂျီပြိုကျသွားတဲ့အချိန်ဒရာပေါ်မှာကားတချို့သွာလာနေကြတယ်လို့အာနာပိုင်းကပြောပါတယ်။အရေးပေါ်ရှာဖွေကယ်ဆယ်ဖို့ကိုလည်းလှုပ်ဆောင်နေတယ်လို့ဘော်တီမော့အရေးပေါ်ဌာနကတာဝန်ရှိသူတွေကပြောထားပါဗျ။သက်တမ်း48နှစ်ရှိပြီးတော့2ကီလိုမီတာခွဲရှည်လျားတဲ့ဒီတရားကြီးဟာလေးလံသွားအဝေးပြေးလမ်းမကြီးတစ်ခုလည်းဖြစ်ပြီးတော့ဘော်တီမော့မြို့အတွက်အားထားရတဲ့အဓိကအဝေးပြေးလမ်းမကြီးတစ်ခုလည်းဖြစ်ပါတယ်။တရုတ်နိုင်ငံဘော်လုံးအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းကိုဒေါ်လာ12တန်းကျော်လက်ငွေယူမှုနဲ့ထောင်ဒဏ်တသက်ချမှတ်လိုက်ပါတယ်။ရှဟန်နိုင်ငံတကာစိတ်ကန့်အကြီးအကဲတာဝန်ကို2010ခုနှစ်ပိုင်းတွင်မှတာဝန်ယူခဲ့ပြီးတော့2019ခုနှစ်မှာတရုတ်ဘော်လုံးအဖွဲ့ချုပ် CFA ဥက္ကဋ္ဌဖြစ်လာသူချန်ရူရန်ဟာ2020ခုနှစ်ကနေ2023ခုနှစ်အထိတာဝန်ယူခဲ့တဲ့အလုပ်တွေမှာ project contract ပေးတာလုပ်ငန်းရင်းနှီးမြှုပ်နှံတာအားကစားပွဲအစီအစဉ်တွေလုပ်တဲ့နေရာတွေမှာလုပ်ပိုင်ခွင့်သုံးပြီးတော့အလွဲသုံးစားလုပ်ခဲ့တယ်လို့ဟူပေနယ်တရားရုံးတစ်ခုကဆုံးဖြတ်ခဲ့ကြောင်းရှင်းဝါသတင်းကဖော်ပြပါတယ်အဲ့လိုမယော့ဩစာတုံးပြီးတော့ဒေါ်လာ12တန်းကျော်နဲ့ညီများတဲ့ယွမ်ငွေ80တန်းကျော်ဖို့ငွေချင်းနဲ့တံမိုးကြီးပစ္စည်းတွေလက်ခံခဲ့တယ်လို့လည်းတရားရုံးကပြောပါရယ်တရုတ်နိုင်ငံမှာ2022ခုနှစ်ကစပြီးတော့ဘောလုံးအဖွဲ့ချုပ်အစင်းမြင့်တာဝန်ရှိသူ12ယောက်ကျော်ကိုလက်စားမှုနဲ့ပြစ်ဒဏ်တွေချနေတာမှာဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းကိုထောင်ဒဏ်တသက်ချလိုက်တာပါတရုတ်ဘောလုံးလောကကိုအကြီးအကျယ်ထိခိုက်အောင်သူလှုပ်ခဲ့တယ်လို့တရားရုံးအပြောကိုကိုးကားပြီးတော့ရှင်းဝါသတင်းကဖော်ပြပါရယ်2012ခုနှစ်တုန်းကလည်းတရုတ်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဟောင်း2ယောက်ကိုလက်စားမှုနဲ့ထောင်ဒဏ်10နှစ်ခွဲစီချမှတ်ခဲ့ပါရယ်ရှင်နောက်ဆုံးရသတင်းတွေကိုမက်ခင်းလေးနဲ့အတူကျွန်မအလီမာတို့ကပြောပြပေးကြတာပါအခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေကိုတင်ဆက်ပေးသွားပါမယ်အရင်ဆုံးတော့ကချင်ပြည်နယ်ဘက်ကတိုက်ပွဲအစီအစဉ်သတင်းပေးပို့ချက်ကိုစပြီးတော့ပြောပြပေးပါမယ်ကချင်ပြည်နယ်မိုးမောက်မြို့နယ်ကုန်းလောရွာအခြေဆိုင်စစ်ကောင်စီတပ်စခန်းတစ်ခုကိုဒီကနေ့မနက်ပိုင်းမှာကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကထပ်မံသိမ်းပိုက်လိုက်ပါတယ်ကုန်းလောစခန်းကိုတိုက်ခိုက်ချိန်မှာစစ်ကောင်စီဘက်ကလေကြောင်းကဘုံကျဲတိုက်ခတ်တာတွေရှိခဲ့တာကြောင့်ကုန်းလောနဲ့မြို့သစ်အနီးအနားကကျေးရွာတွေဟာနေရက်စွန့်ခွာထွက်ပြေးနေရသလိုထိခိုက်ဒဏ်ရာရတာတွေလည်းရှိတဲ့အကြောင်းဒေသခံတွေကပြောပါရယ်ကချင်ပြည်နယ်ကနောက်ဆုံးရတိုက်ပွဲအခြေအနေသတင်းပေးပို့ချက်ကိုတော့ကိုစီသူကပြောပြပေးပါရှင်ဒီဂျီနာဘမောလမ်းမဘောကကုန်းလောနဲ့မြို့သစ်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်တွေကဒီလ23ရက်နေ့ကလေးကစတင်တိုက်ခိုက်နေတာပါဒီလ25ရက်နေ့မှာတော့စစ်ကောင်စီတပ်ကကုန်းလောအခြေဆိုင်ခမာယ380စခန်းကိုစွန့်ခွာသွားခဲ့ပြီး KIA နဲ့ပူးပေါင်းတပ်တွေကသိမ်းယူလိုက်တာပါလက်ရှိမိုးမောင်းမြို့နယ်အတွင်းကစီးရီးချီနယ်ကို KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအခုလိုပြောပါတယ်ကုန်းလောကကတည်းကခုနှစ်နာရီလမ်းဒီဝဲရှိနေတမ်းဒီဝဲချင်းမှာကုန်းလုံးနေမရှိနေရလို့ပြီးအပြင်လို့ရတယ်နေသဖြစ်ပါတယ်မြို့တစ်ဘက်ကတော့ရှိပါသေးတယ်ဟိုကုန်းလောနဲ့မြို့တစ်ကောင်ကိုက်ရတော့ဖြစ်နေတယ်ဒါမှကုန်းလို့တရားတော့မြို့တက်မြို့တက်ထွက်ပြေးသွားတော့ထင်တယ်ဆိုတော့အဲ့ဘက်ကတော့ရှိပါသေးတယ်လင်းနေချင်းနေနဲ့ပြစ်နေတယ်ဒီအပိုင်းတွင်းမှာမချမ်းဘောနဲ့မန်စီဘက်မှာလည်းစစ်ကောင်စီကတက်စကန်တွေဆုတ်ခွာသွားတာတွေရှိကြောင်းအခုလိုဆက်ပြောပါတယ်အဲ့ဒါတွေကတော့မချမ်းဘောဘက်ကလည်းသူတို့ကတက်စွဲတွေပေါ့ချက်တန်းကခင်းတွေကိုမချမ်းဘောတက်ဘက်ကိုပြန်မမဆုတ်သွားတာအဲ့ဒီမချမ်းဘောတက်ဘက်ကိုပြန်မမအင်အားတွေပြန်ဆုတ်တဲ့သဘောရှိပါတယ်ခန်းတစ်ခုကတော့သူတို့ဆွတ်လို့ရှိပါမယ်။နောက်မန်စီဘက်မှာလည်းပဲဟိုမိုင်းခေါင်တို့ပေါ့နော်။အဲ့ကခန်းတုံးခုလောက်သူတို့အင်အားတွေပြန်ဆုတ်တယ်ဆိုတော့တရင်တွေကြားပါတယ်။ဒါကြောင့်24ရက်နဲ့မနေ့ကတော့ကျွန်တော်တို့ဒီမိုင်းခေါင်ခန်းကိုလည်းကုန်းလုံးကြောင့်မြေရှုပြလိုက်ပြီးရှင်းပြလိုက်ပြီး။ဆွန်ဘရာဘန်ဘက်မှာတော့တိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီကလေကြောင်းကတိုက်ခိုက်တာတွေဆက်ရှိနေကြောင်းပြောပါတယ်။ဆွန်ဘရာဘွန်မြို့အခြေဆိုင်ခလာယ46ကို KIA ပူပေါင်းတပ်တွေကဝိုင်းပတ်ပိတ်ဆို့တိုက်ခိုက်နေတာ17ရက်ရှိနေပြီဖြစ်ပြီးမြို့ကန်ပြည်သူတွေလည်းထွက်ပြေးတိမ်းရှောင်နေရပါတယ်မိုးမောင်းမြို့နယ်ဒေသခံတူကတော့ကုန်းလော့စခန်းတိုက်ပွဲဖြစ်ပွားနေစဉ်အနီးအနားကျေးရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကဘုံကျဲတာတွေရှိကြောင်းနဲ့ဒေသခံတွေဟာစစ်ဘေးလွတ်ရာကိုထွက်ပြေးနေရတယ်လို့ရဲသားချုပ်ထိခိုက်တာရှိကြောင်းပြောပါတယ်ဒီကတော့ပြည်နယ်ဒီမြို့ကန်ကတော့ဟိုဒီမောင်းတိုးလို့မတော်လို့မဟုတ်လို့ဘုံကကျဲတာ
ဒီမင်းကတော့ဘွန်ချိုးခရီးဝါမှာဘုံကြီးတော့ခုကြီးတော့ချိုးခရီးလာခရီးနောင်ပေါ်ခရီးခွာမနောင်ပေါ်လာဒီမင်းကြီးပေါ်လာဒါရှိလျံအဲ့လိုမျိုးကဘာတိုင်းရှိဆောင်ရအခုဒီဥမှာဆက်နေတော့ဘယ်ဒီနောင်ပေါ်မှာမင်းအဲ့ဒီဘုံကြီးတော့မင်းကြီးရဲ့တက်မစ်ရေလောက်လေမောင်မှာကြည့်တော့ဒီမင်းကအဲ့မနောင်မှာရောတလုံးကြီးတော့ဟိုဥပ္ပါရဲ့ဆွေမျိုးလားဟိုကလေးပြောက်လက်ကြည့်တယ်ဒေတာရင်းသတင်း
ရဲသားတဦးတည်ဆုံးခဲ့ပြီးကလေးငယ်နှစ်ဦးတရားရခဲ့ကြောင်းနဲ့22ရက်နေ့ကဟင်းသာရွာမှာလက်နက်ကြီးကြီးကြတာကြောင့်အမျိုးသမီး2ယောက်တည်ဆုံးခဲ့ပြီး5ယောက်ထိခိုက်ခဲ့ကြောင်းဖော်ပြထားပါတယ်ခင်ဗျာ။ကောင်းလောတပ်စခန်းကိုကရရင်နဲ့ပူပေါင်းတပ်တွေသိမ်းပိုက်လိုက်တဲ့တဲ့ရင်ကိုကိုစီသူကပြောပြပေးခဲ့တာပါ။အခုဆက်ပြီးတော့စကိုင်းတိုင်းဘက်ကအခြေအနေကိုလည်းကြည့်ကြရအောင်ပါ။စကိုင်းတိုင်းရင်းမပင်နဲ့ဆလင်းကြီးမြို့နယ်ကြားကကြေးရွာတွေကိုစစ်တပ်ဘက်ကနေပြည်ရှင်းလင်းနေရကြောင်းဒေသခံအများအပြားထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်။ရေဦးနဲ့ခင်ဦးမျိုးမှာလဲစစ်တပ်နယ်မြေချင်းလင်းရေးအတွဲအရသာတည်ဆုံတာတွေရှိခဲ့ပါတယ်။စကိုင်းတပ်ဘက်ကအခြေအနေတွေကိုတော့ဦးဆန်ကျော်ကပြောပြပေးပါရှင်။မလ22ရက်ကအနောက်မြောက်တိုင်းစစ်ဌာနချုပ်ကထွက်လာတဲ့စစ်တပ်ဟာစကိုင်းတိုင်းရင်းမပင်နဲ့ဆလင်းကြီးမျိုးနယ်ထဲကကြေးရွာတွေကိုအင်အား100ကျော်နဲ့ဒီကနေ့မလ26ရက်အထိစစ်ကြောင်းထုတ်နယ်မြေရှင်းလင်းနေတာပါ။စစ်တပ်နယ်မြေရှင်းလင်းရေးအတွင်းကြေးရွာဆယ်ရာထက်မနည်းကအရသာတွေစစ်ဘေးတိမ်းရှောင်နေရတာပါ။ဒါအပြင်အရသာချို့လည်းဖမ်းဆီးခံထားရတယ်လို့မြောက်ရမကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူကိုကောင်းကအခုလိုပြောပါတယ်။ရင်းမပင်ရှစ်ဘက်ကရွာတွေစစ်ကြောင်းထုတ်နေရရှိတယ်။ရွာကတောင်းရတာကိုရှိနေတယ်။အဲ့ရွာတွေထုတ်နေမှာအင်အား150လောက်ရှိတယ်နောက်တော့လည်းဆိုလို့ရှိရင်အဲဒီလိုတည်တည်ချင်းချင်းကအောင်ဖြစ်တယ်လို့ပြောသုံးတတ်တာပေါ့။အကုန်တော့ဒုံတော့အဲနောက်ပြီးထရော့ကြီးအဲရွာပေါင်းအဲ့ငါဆိုင်မှာကြော်ထက်မနေပြီးနေရတာရှိတယ်။လူကြီးခံတန်းကတော့ကျွန်တော်တို့ခံမှန်းတာကလူကြီးအလုံးပေါင်းဆိုရင်3000ကျော်ထက်မနေမှရှိတာပေါ့။ဘာလို့လဲဆိုတော့အဲ့ရွာကြီးကရွာကြီးတွေဖြစ်တဲ့အတွက်ကြောင့်မလို့လူနေအိမ်တွေလည်းထူထပ်တယ်လူကြီးကလည်းထူထပ်တဲ့ရွာတွေပေါ့။အဲ့နန်းကရွာသားကရွာသားတချို့ပေါ့နော်ရွာသားတချို့ကျွန်တော်တို့ဒီဖန်ခံတဲ့နေသားတော့ရှိတယ်လို့ကျွန်တော်တို့တင်ရတာရှိတယ်။နောက်ခုဒီဟောပေါ့ရွာတွေကိုတစ်ဆန်ဆန်လောက်ပြီးတော့ခပြင်းနေတဲ့ဒီတခြားငါပြည်သူတွေကိုပြန်ခေါ်ခိုင်းတဲ့အနေအထားတွေတော့ရှိတာပေါ့လက်ရှိအချိန်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲနှစ်ဖက်စောင့်ကြည့်အနေအထားနဲ့စီးရင်တင်းမာနေပြီးစစ်တပ်ဘက်ကအရက်သားတွေကိုနေရက်ပြန်ဝင်ခိုင်းပေမဲ့အရက်သားတွေဟာစစ်တပ်စစ်ကြောင်းနဲ့ဝေးကွာပြီးဘေးကင်းတဲ့နေရာတွေမှာတင်းရှောင်ခိုလုံနေပါတယ်တဆက်ထဲမှာပဲမက်လာ22ရက်တန်းစင်မြို့ကနေထွက်လာတဲ့စစ်တပ်ဟာ24ရက်မှာတော့ရေဦးမြို့နယ်တဲကိုရောက်ရှိလာပြီးနေမြေရှင်းလင်းရေးလုပ်ခဲ့တာပါရှင်းလင်းရေးအတွင်းလက်နက်ကြီးတွေပစ်ခတ်တာကြောင့်အရက်သားအမျိုးသမီး2ဦးလက်နက်ကြီးထိမှန်တေဆုံးခဲ့ပါသေးတယ်ဒါပြင်ထန်းတပင်ကြေးရွာကနေအိမ်တွေကိုမီးရှို့ဖျက်ဆီးသွားပြီးဂျာကာလာစာတင်ကြောင်းတစ်ကြောင်းလည်းမီးလောင်ခဲ့တယ်လို့စစ်ပေးရှောင်ကူညီပေးနေသူတူကပြောပါတယ်။ထန်းတပင်ကြေးရွာကိုမီးရှို့တဲ့အခါမှာစာတင်ကြောင်းမှာမီးရှို့တော့အဲ့ဒီမှာရှိတဲ့ခုံစပွဲတန်းရဘလက်ဘုတ်ကစာပြီးတော့လေ။နောက် white book ကစာပြီးတော့24ရက်နေ့ကြာမှာမဟုတ်ဘူး။ဒီပြည့်ချင်းကကျွန်တော်တို့ဒီစာသားတွေကလမ်းပြလိုက်ပြီးလက်နက်ကြီးကဂျာရင်းကိုကြာပြီးတော့ရေသမီးနှုတ်ကိုကျင်ဒီဆုံးသွားတာပေါ့ဟုတ်ရေဦးမျိုးနဲ့သူကဘိုးရုံရွာအဆောကရမ်းပြတဲ့တန်ကြီးကြတော့သူတင်းရတော့မယ်အတွက်ကိုပြင်းစင်ကြရင်လည်းအိမ်ငါချင်းမျိုးသမီးရောပေါ့အဲ့အိမ်သားကိုကြောက်ဝင်ရတယ်ကိုပဲအိမ်ကြီးကမျိုးသမီးရောမီးလောင်သွားတဲ့ထန်းတပင်ရွာကအင်ချီအရေအတွက်အတိအကျကိုမသိရသေးဘူးလို့လည်းကုညီပေးနေသူတွေကပြောပါတယ်။ဒါ့အပြင်ကလေးငယ်တရားကျော်စာတင်ကြားနေတဲ့စာတင်ကြောင်းမီးလောင်ပျက်စီးသွားတဲ့အတွက်စာတင်ကြားဖို့အခက်အခဲရှိနေတယ်လို့လည်းပြောပါတယ်။ရေဦးမျိုးနယ်ထဲမှာနေမြေရှင်းလင်းနေတဲ့စစ်တပ်ဟာမလ26ရက်မှာတော့မြို့ချင်းကပ်နေတဲ့ခင်ဦးမြို့နယ်တဲကကြေးဝါတွေကိုနေမြေရှင်းလင်းရေးတွေဆက်လုပ်နေပြီးနေအိမ်တွေမီးရှို့ခံရတာတွေရှိသလိုဒေသခံအများပြားလည်းတင်းရှောင်နေရပါတယ်ခင်ဗျာ။စကိုင်းတိုင်းဘက်မှာနေမြေရှင်းလင်းလို့ဒေသခံတွေထွက်ပြေးတင်းရှောင်ကြရတဲ့အကြောင်းကိုစက်ကျော်ပြောပြပေးခဲ့တာပါ။မကြာခင်မှာတော့မော်လမြိုင်မြို့အဝင်ထွက်လုံခြုံရေးတင်းကျပ်နေတဲ့အခြေအနေနဲ့လေကြောင်းအရာဆေးရေးပြဖို့စစ်ကောင်စီပြင်ဆင်နေတဲ့သတင်းတွေကိုနားဆင်ရဖို့ရှိပါတယ်ရှင်။VOA American တန်ရဲ့သတင်းမှန်သတင်းမြန်တွေကို Telegram လူမှုကွန်ရက်စာမျက်နှာမှာလည်းရှုစားနိုင်ပါပြီ။ VOA Telegram စာမျက်နှာလိပ်စာ t.me/burmeseviewnews မှာ join လုပ်ပြီးတော့ချိတ်ဆက်လိုက်တာနဲ့ထိတ်တန့်ရောက်သတင်းတွေကိုဖြန့်ချိချိန်နဲ့တပြိုင်နက်တည်းရရှိနိုင်ပါပါ။ VOA Telegram တရားဝင်စာမျက်နှာက VOA Burmese ဆိုတဲ့နာမည်နဲ့ Blue Mark အပြာရောင်အမှတ်လေးပါတာသတိပြုစီချင်ပါတယ်ရှင်။ VOA သတင်းတွေပရိသတ်တွေစီအမြန်ဆုံးပေးပို့နိုင်ဖို့အစဉ်ကြိုးစားနေပါတယ်။VOA ရဲ့မြန်မာဘာသာအသံလွှင့်အစီအစဉ်တွေကိုရုပ်သံထဲမှာတွဲဖက်ပြီးတော့ည7:00အထိတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။အခုတော့မော်လမြိုင်မြို့အဝင်အထွက်လုံခြုံရေးအခြေအနေသတင်းပေးပို့ချက်ကိုဆက်ပြီးတော့နားဆင်ရမှာပါ။
မွန်ပြည်နယ်မော်လမြိုင်မြို့အဝင်အထွတ်မြို့ပြင်နေရာတွေမှာစစ်ကောင်စီအဖွဲ့တွေစစ်ဆေးရေးတင်းကျပ်နေတယ်လို့ဒေသခံတွေကပြောပါရယ် ကော်ဘိန်ကျေးရွာရဲစခန်းကိုတော်လန်ရေးပူပေါင်းအဖွဲ့တွေတင်ပိုက်ပြီးတဲ့နောက်မြို့အဝင်အထွတ်အခုလိုတင်းကျပ်ထားတာလို့ဒေသခံတွေကယူဆနေကြပါရယ်။နောက်ဆုံးရအခြေအနေသတင်းပေးဖို့ကြိုးစားကြတော့မဆူမုံကပြောပြပေးပါရှင့်။မွန်ပြည်နယ်မော်လမြိုင်မြို့အဝင်အထွတ်မြို့ပြင်နေရာတိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ဆေးရေးတွေကိုတင်းကျပ်နေတယ်လို့ဒေသခံတွေကပြောပါရယ်။ မျိုးရင်းအသွားလာကတော့ပုံမှန်အတိုင်းပဲဆက်ပြီးရှိနေပါတယ်လို့ဒေသခံတအူးကပြောပါရယ်။ဒီမှာတို့မျိုးဝင်နေဆိုတော့ဝင်ကပေါ့ဆိုရန်ကုန်ဝင်ကပေါ့ရန်ကုန်ကနေတန်ကြာကြာနဲ့အေးပေါ့ရှင်တော့။နောက်တစ်ပေါက်ကတက်မျိုးတက်မျိုးကလာရဲ့ပြင်းပေါ့။နောက်တော့ကျွန်တော်တို့တက်ပေါ်ချစ်တဲ့နေရာအဲဒီတက်တဲ့နာဟိုပေါ့ပုံတက်နာအိပန်နေဝင်တန်ကြာအခွင့်အရေးပြပြီးတော့ဝင်လာရဲ့ဆိုတော့အ
ီမှာပဲကျတော့မြို့ရမှာမကြောက်ဘူးမွန်ပြည်နယ်နဲ့ကရင်ပြည်နယ်နယ်စပ်ကော့ကရိတ်မြို့နယ်ကော့ဘိန်းကျေးရွာကရဲစခန်းကိုတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကမတ်လ25ရက်နေ့မနေ့တုန်းကသိမ်းပိုက်ခဲ့ပြီးတဲ့နောက်မှာတော့အခုလိုမျိုးမြို့အဝင်အထွက်တင်းကျပ်လာတာဖြစ်ပါတယ်ဒီလိုမျိုးစစ်ကောင်စီတပ်တွေဘက်ကစစ်ဆေးရေးတွေတင်းကျပ်နေတဲ့အတွက်လမ်းအသွာလာကျပ်နိုင်တဲ့နေရာတွေကိုလည်းဒေသခံက VOA ကိုအခုလိုပြောပြပါတယ်ဒီဘက်ကအသွာလာအာဘာမှတော့ဘာမှပြတ်မှာတော့ဘာမှပြတ်တယ်တဲ့မျိုးဒီအဆန်ကတော့မပြတ်လို့တကယ်လို့စုပြီးရှောင်းနေတော့မျိုးပေါ်ပြီးရအောင်ဒီကရန်ကုန်ဘော့တူဝင်ပေါ့နောက်တော့ကြီးကံကြောက်တော့ဆရာကြောက်တယ်ဒီဘက်လည်းကြက်မှာမဟုတ်ဘူးဘုံရတဲ့ပေါ်ရင်ဖြစ်တာလေကျွန်တော်ဒီပေါ့ရတော့အရန်ကြက်မွန်ပြည်နယ်နဲ့ကရင်ပြည်နယ်နယ်စပ်ကော့ကရိတ်မြို့နယ်ကော့ဘိန်းရွာရဲစခန်းကိုတော်လှန်ရေးပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာမတ်လ25ရက်နေ့ညနေပိုင်းလောက်ခရေကတရနာကျေးရွာကိုစစ်ကောင်စီတပ်တွေကအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့အတွက်စစ်ရေးခြေနေကအတော်လေးတင်းမာနေပါတယ်လို့တရနာရွာခံကပြောပြပါတယ်ရွာတွေကိုစစ်ကြောင်းတွေထိုးလာတဲ့အတွက်ဒေသခံပြည်သူတွေဟာကြောက်လန့်ပြီးတော့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့လည်းပြောပြပါတယ်စစ်သားလည်းဒီတရနာမရှိတယ်ဆင်းရဲတင်းမာတဲ့သဘောမျိုးကနော်ကျွန်တော်ရဲ့လက်ကိုညနေချိန်မှာလက်ကိုမပေါ့ဆွေးရလို့ဆောင်တယ်ဆွေးရတဲ့ဘုံကြီးကြောင့်မှတည်တယ်ဆွေးရတော့အဲ့ဒီမှာရှိတယ်အဲ့ဒီမှာရှိတယ်နည်းတယ်ကျွန်တော်တင်နေတယ်တရားမရမှာရှိမှာပေါ့ဘုံကြီးနည်းနည်းဖြစ်မဆွေးနေကောလားကော်ဘိန်းရဲစခန်းတိမ်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်ကဂျိုင်းမြစ်မှာစိုက်ကတ်ထားတဲ့စစ်သင်္ဘောကနေလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အပြင်လေကြောင်းကိုအသုံးပြုပြီးဘုံကျဲတိုက်ခိုက်တာကြောင့်အရက်သား၅ဦးထက်မနည်းထိခိုက်ဒဏ်ရာရခဲ့ပါတယ်။ဒေသခံပြည်သူတွေရဲ့နေအိမ်တွေဖုန်ကြီးကျောင်းနဲ့သီလရှင်ကျောင်းတွေလည်းပျက်စီးခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီဘက်ကအလားတူတိုက်ခိုက်လာမှကိုလည်းတရနာရွာခံတွေကစိုးရင်ကြောက်ရွံ့နေကြတာဖြစ်ပါတယ်။ကော်ဘိန်းနဲ့မော်လမြိုင်ကြားမှာရှိတဲ့တရနာကျေးရွာရဲ့ရဲစခန်းမှာလည်းတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေကြရပါတယ်။စစ်ကောင်စီဘက်ကတော့စစ်ရေးတင်းမာနေတဲ့အခြေအနေမှာမော်လမြိုင်မြို့ရဲ့အဝင်ထွက်ကိုခရိုင်းထက်ပို့ပြီးတော့တင်းကျပ်ထားတယ်လို့ဒေသခံတွေကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာသတင်းထုတ်ပြန်တာတော့မရှိသေးပါဘူး။ပေါ်လမြိုင်မြို့အဝင်အထွက်မှာလုံခြုံရေးအခြေအနေတင်းကျပ်ထားတဲ့အခြေအနေသတင်းပေးပို့ချက်ကိုတော့မတ်ဆူမုံကပြောပြပေးခဲ့တာပါ VOA ရဲ့မြန်မာဘာသာအသံလွှင့်အစီအစဉ်တွေကိုလူလူမိတ်ဆွေရုပ်သံလိုင်းပြင် online ကနေဆိုရင်တော့ Facebook နဲ့ YouTube စာမျက်နှာတို့ကနေတိုက်ရိုက်ကြည့်ရှုနိုင်ပါတယ်အခုတခါတော့89နှစ်မြောက်တမရော်နေ့စစ်ရေးပြပွဲမှာလေကြောင်းအင်အားစစ်ရေးပြဖို့စစ်ကောင်စီပြင်ဆင်နေတဲ့သတင်းကိုဆက်ချက်ပါတယ်မနက်ဖြန်ကြာရောက်မဲ့တက်မတော်နဲ့တော်လန်ရင်းနဲ့စည်ရေးပြပွဲမှာလေရင်ရဟတ်ရင်တွေနဲ့စွမ်းရည်ပြအလေးပြုပြန်တက်ပြီးတော့အထူးထူးခြားခြားကျင်းပသွားမယ်လို့စစ်ကောင်စီကကြေညာပါဗျ။စည်ရေးပြအခမ်းအနားကိုနေပြည်တော်မှာရာသီဥတုအခြေအနေကြောင့်ညနေပိုင်းမှာကျင်းပမယ်လို့လည်းဆိုပါဗျ။နိုင်ငံအနှံ့စစ်ပွဲတွေဖြစ်နေချိန်မှာကျင်းပမယ်စည်ရေးပြအခမ်းအနားအပေါ်အမြင်တွေနဲ့ပတ်သက်လို့မမျှသိအောင်ကပြောပြပေးပါမယ်ရှင်။1954ခုနှစ်မှာကျင်းပတဲ့ကိုးနှစ်မြောက်တက်မတော်နေ့ကနေ1968ခုနှစ်22နှစ်မြောက်တက်မတော်နေ့ထိ14ချိန်တိုင်တိုင်တက်မတော်နေ့အခမ်းအနားကိုညနေပိုင်းညပိုင်းမှာကျင်းပခဲ့တယ်လို့မျိုးအပြင်ရာသီဥတုအပူချိန်ကြောင့်အခုအခါ89နှစ်မြောက်တက်မတော်နေ့စီးပြပွဲကိုမတ်လ28ရက်နေ့ညနေပိုင်းကနေစပြီးတော့ကျင်းပမှာဖြစ်တဲ့အကြောင်းသတင်းမီဒီယာတွေဘက်ကမေးမြန်းတာကိုစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုတုံ့ပြန်ဖြေကြားပါတယ်။ညဘက်စီးပြအခမ်းအနားနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောဆိုပါတယ်။ညပိုင်းမှာစီးပြအခမ်းအနားကျင်းပကြတယ်နော်။လေရင်ရဟရင်များတဲ့ညဘက်စွမ်းရည်ပြလေးပြုပြန်တမ်းမှုကိုထူးခြားစွာတွေ့မြင်ရမှာဖြစ်ကြောင်းပြောလိုပါတယ်။
တဘိမဲ့ဘလူးပြန်တမ်းမှုတွေပါဝင်မယ်ဘလူးထူးထူးခြားခြားပြတာမယ်ဆိုတာတိတိကျကျပြောဆိုတာမရှိပါဘူးစစ်ကောင်စီဘက်ကထူးထူးခြားခြားပြင်ထားတယ်ဆိုတဲ့တမရုံနေအပေါ်မှာဘသူတွေကဘလူးမျိုးရှုမြင်ကြပါသလဲလက်တလောစစ်ကောင်စီရဲ့တိုက်ပွဲတွေပြင်းထန်နေတဲ့ကချင်လွတ်လပ်ရေးတပ် KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကတော့မနေ့ပြန်စစ်ကောင်စီကျင်းပမယ်တမရုံနေအပေါ်အခုလိုမှတ်ချက်ပြုပါတယ်ကျွန်တော်တို့ကဲဟိုကအထူးဒီတပေါ်သားထုတ်ပြန်တာမရှိဘူးသုံးသပ်တာလည်းမရှိဘူးเนาะအဲဒါပေမဲ့ဟိုအလုံးချားပြရတဲ့အတိုင်းအမြောက်လိုက်ကတော့သူချတာကတော့သူရပြခန္ဓာသည်ရောညနေဘိုက်ဆက်တက်တယ်ဆိုတော့အဲတတိယအလုံးချားတဲ့အတိုင်းဖြစ်ပါလေ9နာရီလောက်ကနေစပြီးမှသူပြခန္ဓာအခန်းဒီလို့မလို့ချားရတယ်မလို့မဖြစ်လို့လုတ်တဲ့တပေါ်တော့ပဲအဲတင်ပါတယ်အဲ့ကြည့်ကြည့်ရေပေါ့နော်မြေကပ်ကိုသွားချင်တယ်ဘာလို့လဲအဲဒီလိုလိုဒီအနေထားနဲ့ညနေပိုင်းလုပ်တဲ့သဘောမျိုးတော့ရှိပါတယ်အဲမလို့လဲသူ့အတူတူတိခါလဲကြာသွားမှာပေါ့အဲ့ဒါကြောင့်အဲကျူးစားပြမအလုပ်တော့အဲလုပ်တဲ့သဘောမျိုးတော့ရှိပါတယ်ဟာကျွန်တော်အမြင်ပါတာနော်အဲစီရကြဘာမှညနေပိုင်းပဲလုပ်မယ်ဆိုတာတော့တော်တော်လေးအပြောင်းလဲတော့ရှိတာပေါ့သူသူရှာတကူတော့ဖြစ်တာပေါ့ကွာဟုတ်ကဲ့စီလီလာတုံးသက်သူတူကတော့ဟိုးအရင်တတိုင်းပြည်လုံးဖက်စစ်ကိုတော်လန်ခဲ့တဲ့သမိုင်းမှတ်တိုင်တစ်ခုဖြစ်တဲ့တော်လန်ရင်းနေဟာသမိုင်းမှာအဖျောက်ခံလိုက်ရတဲ့အခြေအနေဖြစ်နေတယ်လို့တုံးသက်ပါတယ်။ငါလာ28ရက်နေ့နေနေဖက်စစ်တော်လန်ရင်းဆိုပြီးတော့ဖက်စစ်တော်လန်ရင်းနေဆိုပြီးတော့တမတ်ပြီးကျင်းပါလေ။ဆိုတော့တောက်ချက်ကိုကျင်းပါလာတာပါ။တော်လန်ရင်းကောင်စီတက်တဲ့မဆလာစလေးထက်တော်လန်ရင်းနေတမတော်နေတွေ့ပြီးတော့ပေါ်ခဲ့တယ်ဖက်စစ်ပြန်ပါတယ်။နောက်ပိုင်းကျတော့တော်လန်ရင်းနေဆိုသူလိုက်တက်ကလေးတော့ဘာလို့တို့ကြည့်ကြတယ်ဒီတိုင်းရတာမှတက်တော်လိုင်းနေဘူးနော်ပဲစစ်တော်လိုင်းနေပဲစစ်ကိုတော်လိုင်းနေတယ်နော်တတ်မလို့အပါဝင်တတ်မလို့ဆိုတာကတကယ်တတ်မလို့ပြီးသားတယ်တတ်မလို့နော်ပြည်သူလူထုကိုကိုကာကွယ်တယ်တတ်မလို့တရအနေနဲ့တော်လိုင်းကြီးကိုတူတူဆင်နွှဲခဲ့တယ်တော်လိုင်းကြီးကပေါက်ပါလာတယ်ဟလာတတ်မလို့တရအနေနဲ့အနှစ်သာရရှိရှိကျင်းပါအမှန်ကတော့ဒါပေမဲ့အဲ့ဒီချိန်နေနဲ့ရှင်ရင်တော့ကောနေတဲ့ရေပုံပြင်းတဲ့ပုံကွာပါလေလို့တပည့်အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကတော့စစ်ကောင်စီကျင်းပတဲ့တက်မရုံနေ့ကိုအတိအမှတ်ပြုစရာမရှိဘူးလို့စီးတာဝန်ခံဥမမောင်ဆွေကပြောဆိုပါတယ်ခေဆဆဆင်းရနာရှင်တွေကတော်လိုင်းရင်းနေ့ကိုစွန့်ကိုဟိုတက်မရုံနေ့ဆိုပြီးတော့သူတို့ရဲ့ယာတုစီစဉ်တည်မြဲဖို့အတွက်ကိုဒါအသုံးချခဲ့ကြတာရှိပါတယ်ဆိုတော့ဒီနေ့ဒီအချိန်မှာလည်းဆက်ခါဆအနေနဲ့အလုပ်ပါပဲအသုံးချနေတာရှိပါတယ်ရှိပါတယ်ဒါပေမဲ့ပြည်သူလူထုအနေနဲ့လည်းလုံးဝထောက်ခံခြင်းမရှိတော့တဲ့အတွက်ပြည်သူလူထုကလည်းသူတို့ကျင်းပနေတဲ့ပွဲတွေကိုအသိမမပြုပါဘူးကျွန်တော်တို့ကလည်းသူတို့ကျင်းပနေပါတယ်ဆိုတော့တက်မရုံနေ့ကိုလုံးဝအသိမမပြုပါဘူးကြာ1945ခုနှစ်မတ်လ28ရက်နေ့မှာပိုကျောင်းဆန်းဦးစီးတဲ့တက်မရုံအပြင်လူရုတရက်လုံးကဖက်စစ်ဂျပန်ကိုတော်လှန်ခဲ့တာကြောင့်တော်လှန်ရေးနေ့ဖြစ်သတ်မှတ်ခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာဆီယနာရှင်စနစ်ကိုစတင်အသက်သွင်းပေးခဲ့တဲ့ဗိုလ်ချုပ်ကြီးနေဝင်တိုင်းပြည်ကိုစတင်အာဏာသိမ်းပြီး1962ခုနှစ်နောက်ပိုင်းမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီလက်ထက်မှာအများပြည်သူနဲ့သက်ဆိုင်တဲ့တော်လှန်ရေးနေ့ကိုတက်မရိုနေအဖြစ်ပြောင်းလဲခေါ်ဆိုကျင်းပခဲ့ပါတယ်။အထူးသဖြင့်2021ခုနှစ် February 10ရက်နေ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းလူမျိုးစုလက်နက်ကိုင်အဖွဲ့တွေနဲ့စီရေးအရှိန်အတင်းမာဆုံးအချိန်မှာပဲတက်မရိုနေကိုအခုလိုတမှုထူးခြားပြီးကျင်းပတာလည်းဖြစ်ပါရဲ့ရှင်။လေကြောင်းအင်အားစီရေးပြဖို့စစ်ကောင်စီပြင်ဆင်နေတဲ့တရင်ကိုမမြသစင်အောင်ကပြောပြပေးကြတာပါ။ဒီကနေ့ကြောင့်တော့ရေကုန်ကတရင်ပြဖို့ချက်တွေကတော့ဒီလောက်ပါပဲရှင်။ပကြခင်မှာတော့အစီအစဉ်ဒုတိယပိုင်းမှာအင်္ဂါညရဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်ရှင်။ VOA American တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်မတွေကိုအီးမေးလ်သတင်းလောင်အဖြစ်နဲ့ VOA ပေးသက်တေစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီအီးမေးလ်သတင်းလောင်ကို Facebook စာမျက်နှာကနေပြီးလွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့ VOA မြန်မာဝိုင်း Facebook စာမျက်နှာမှာ Sign up ဆိုတဲ့အပြရန်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျမတို့ရဲ့အင်တာနက်ပင်မစာမျက်နှာပေါ်ကအီးမေးလ်သတင်းလောင်တောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။ VOA မြန်မာပိုင်းပင်မစာမျက်နှာမှာဆိုရင်လည်းသတင်းတွေအောက်မှာဝန်ဆောင်မှုများဆိုတဲ့ခေါင်းစဉ်နဲ့နေ့စဉ်အီးမေးလ်သတင်းလောင်ဆိုတဲ့စာသားလေးတွေ့ရင်တော့အဲ့ကနေပြီးတော့အီးမေးလ်သတင်းလောင်တောင်းယူနိုင်ပါတယ်။နောက်တစ်နည်းကတော့ VOA မြန်မာအီးမေးလ်လိပ်စာ bambi@voanews.com ဒါမှမဟုတ်ရင်လည်း VOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့အီးမေးလ်လိပ်စာကိုရေးပို့လိုက်ပါနော်။အီးမေးလ်လိပ်စာကိုတေချာမှတ်အောင်ရေးပို့ဖို့လိုပါတယ်။
နေ့စဉ်တနေ့နှစ်ချိန်ပို့ပေးနေတဲ့အီးမေးလ်သတင်းတော်ကသတင်းကောင်းစင်တွေနဲ့သတင်းအချင်းချုပ်ကိုတစုတစည်းနဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ်။ VOA ပြည်သက်အတွက်သတင်းတွေကိုရေဒီယိုရုပ်မြင်သံကြားနဲ့အင်တာနက်တို့ကနေအရောက်ပို့ပေးနေပါတယ်ရှင်။မင်္ဂလာညချမ်းမှာတော်တော်ရှင်များရှင် View American တရက်2024ခုနှစ်မတ်လ26ရက်အင်္ဂါညပိုင်းမြန်မာဘာသာအစီအစဉ်တွေကိုည9:00နာရီကနေ 10:00 နာရီထိ American ပြည်တော်စု Washington DC မြို့တော်ကနေတရက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့အင်္ဂါညတိုင်းတင်ဆက်ပေးနေကြဖြစ်တဲ့မြေကြီးဩဇာအစီအစဉ်မြန်မာနဲ့ Ukraine နှစ်နိုင်ငံအခြေအနေနှိုင်းယှဉ်ချက် American နိုင်ငံရဲ့အကြောင်းသတင်းဆောင်ပါအစီအစဉ်ပါရီမြို့ကစာအုပ်အဟောင်းအယောင်ဆိုင်တွေအကြောင်းတင်ဆက်ပေးထားတဲ့ကမ္ဘာတစ်လွှာခီးသွွားအစီအစဉ်စတဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်။ဒီလိုအင်္ဂါညရဲ့အပတ်စဉ်ကဏ္ဍတွေမတိုင်ခင်အရင်ဆုံးတော့စစ်ပွဲတွေကြားအကူအညီလိုနေတဲ့လယ်သမားတွေအကြောင်းပြောပြပေးထားတဲ့မြေကြီးဩဇာအစီအစဉ်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားတဲ့အကူအညီတွေထိုင်းကစတင်ပေးနေသလိုအမေရိကန်အစိုးရကလည်းပေးဖို့အစီအစဉ်ရှိပါတယ်။ဒီအကူအညီတွေထဲမှာစစ်ပွဲတွေဖြစ်နေတဲ့သခိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကစစ်ပေးတံခံနေကြရတဲ့တောင်သူလယ်သမားတွေနဲ့စိုက်ပျိုးရေးလုပ်သားတွေအတွက်ကပါဝင်နိုင်သလားဆိုတာကိုကိုခင်မောင်စိုးမင်းကနေပြီးတော့မြေကြီးဩဇာအစီအစဉ်မှာတင်ဆက်ပေးထားပါတယ်ရှင်။အာရှအဖွဲ့အတွင်းသဘောတူညီမှုနဲ့ထိုင်းနိုင်ငံကနေမြန်မာပြည်ကစစ်ပြေးဒုက္ခသည်တွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီအဖြစ်စံရိတ်ခါအချောက်နဲ့တခြားလိုအပ်တဲ့ပစ္စည်းတွေကိုအိတ်ပေါင်း4000နဲ့တနင်္လာနေ့ကစပြီးအကူအညီပေးနေပါတယ်အဲ့ဒီအကူအညီတွေကိုမဲဆောက်မြဝတီနေဆက်ကုံသွေးရေးဂိတ်မှာမြမကျက်ချင်ဒီအဖွဲ့ကိုပေးရလိုက်တာလို့ထိုင်းနိုင်ငံရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်အခုပေးလိုက်တဲ့အကူအညီတွေဟာအရင်အရင်ကပေးတဲ့နိုင်ငံတကာအကူအညီတွေလိုနေဆက်မြင်းဟိုဘက်ဒီဘက်ကဒုက္ခသည်တွေကသာအဓိကဥတီပေးတာမျိုးမဟုတ်ပဲကရင်ပြည်နယ်အတွင်းပိုင်းဖအံမျိုးနယ်နဲ့ကောကရိတ်မျိုးနယ်အတွင်းကစစ်ဘေးဒဏ်ခံရတဲ့နေရာ၃ခုကိုပေးမှာဖြစ်ပါတယ်ဒါဟာရှေပြေးပနာမအစင်ပဲဖြစ်ပြီးအာဆီယံအဖွဲ့ကြီးအနေနဲ့လူသားချင်းစာနာမှုအကူအညီတွေကိုပေးပို့နိုင်ရေးဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီလိုနောင်နောင်ပေးမဲ့အကူအညီတွေထဲမှာမြန်မာနိုင်ငံအလဲပိုင်းပြည်တွင်းစစ်ဖြစ်နေတဲ့အညာဒေသသခိုင်းတိုင်းနဲ့မကွေးတိုင်းကစစ်ပြေးဒုက္ခသည်တွေစီကိုရောက်အောင်ပေးဖို့မဲ့အစီအစဉ်ရှိသလားမရှိဘူးလားဆိုတာကတော့မသိရှိရသေးပါဘူးပြည်တွင်းစစ်ဖြစ်ပွားနေတဲ့အညာဒေသသခိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကခြေရွာတွေဟာစစ်ကောင်စီတပ်ကမီးရှို့တာလက်နက်ကြီးတွေနဲ့ပစ်ခတ်တာလေကြောင်းကနေတိုက်ခိုက်တာတွေခံကြရပါတယ်အဲ့ဒီအတွက်လေယာစိုက်ပျိုးရေးနဲ့အသက်မွေးဝမ်းကြောင်းပြုနေရတဲ့ဒေသခံတောင်သူလယ်သမားတွေစိုက်ပျိုးရေးလုပ်သားတွေဟာနီးစပ်ရာကြုံရနေရတွေကိုကစင်းကလေးအားပြေလွှားနေကြရပါတယ်သူတို့ဟာနေဆက်ဒေသကစစ်ပြေးဒုက္ခသည်တွေလိုမျိုးတစ်ဖက်နိုင်ငံကိုခိုးလုံနိုင်တဲ့အခြေအနေမရှိကြတဲ့အတွက်နိုင်ငံတကာအထောက်ပံ့တွေကိုလည်းမရရှိကြပါဘူးအဲ့ဒီအစားပြည်တွင်းကနေကိုနီကိုဟန်နဲ့ရှာဖွေစုဆောင်းပြီးကယ်ဆယ်နေကြတဲ့အဖွဲ့တချို့ရဲ့စွန့်စားပြီးလာရောက်ပေးပို့ကြတဲ့အကူအညီတချို့သာရရှိကြပါတယ်ပြီးခဲ့တဲ့စနေနေ့ကလည်းအမေရိကန်သမ္မတဂျိုးဘိုင်တင်လက်မှတ်ထိုးအတည်ပြုလိုက်တဲ့မြန်မာနိုင်ငံအတွက်ဒေါ်လာ120,000,000ထောက်ပံ့ရေးအစီအစဉ်ထဲမှာလူသားချင်းစာနာမှုဆိုင်ရာဆိုတာလည်းပါဝင်ပါတယ်ဒါအပြင်အဲ့ဒီအကူအညီငွေကြေးတဲကနေတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဒေသဆိုင်ရာပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့တွေနဲ့ဒီမိုကရေစီရေလှုပ်ရှားနေတဲ့အဖွဲ့တွေကိုလက်နက်မဟုတ်တဲ့အကူအညီတွေလည်းပေးအပ်မှာဖြစ်ပါတယ်ဒါကြောင့်အမေရိကန်ကပေးမဲ့လူသားချင်းစာနာမှုအကူအညီတွေကတော့ထိုင်းနဲ့အာဆီယံကပေးတဲ့အကူအညီတွေလိုစစ်ကောင်စီနဲ့ဆက်ဆက်နေတဲ့မြန်မာနိုင်ငံကြက်ချင်ဒီအသင်းကနေတဆင့်ပေးအပ်မှာမဟုတ်တာကတော့သိကြပါတယ်ဒါပေမဲ့လည်းစောစောကပြောခဲ့သလိုပါပဲနေဆက်ဒေတာကတိုင်းရင်းသားလက်နက်ကင်တွေထိမ့်ချုပ်တဲ့ဒေတာတွေကစစ်ပြေးဒုက္ခသည်တွေကိုတော့လူသားချင်းစာနာမှုအကူအညီတွေပေးဖို့အရင်အရင်ကလိုလှုပ်ဆောင်နိုင်ပေမဲ့မြန်မာနိုင်ငံအတွင်းပိုင်းအညာဒေတာပြည်တွင်းစစ်ဖြစ်နေတဲ့သခိုင်းတိုင်းနဲ့မကွေးတိုင်းကစစ်ပြေးဒုက္ခသည်တွေဖြစ်ကြတဲ့တောင်သူလယ်သမားနဲ့စိုက်ပျိုးရေးလုပ်သားတွေစီကိုအရောက်ပေးဖို့အကူအညီရေးဆောင်ရွက်ဖို့ကတော့လွယ်ကူတဲ့အနေအထားမှာမရှိပါဘူးဒါနဲ့ပတ်သက်ပြီးအမေရိကကအစိုးရကအခုလိုအကူအညီပေးတဲ့ဆုံးဖြတ်ချက်ချနိုင်အောင်တွန်းအားပေးဆောင်ရွက်တဲ့အထက်မှာပါဝင်ခဲ့သူတွေတဲကတဦးဖြစ်တဲ့မယ်ရီလန်းပြည်နယ်ချင်းအဖွဲ့အစည်းရဲ့အမှုဆောင်ဒါရိုက်တာပူးစိုသမုံကအခုလိုပြောပါတယ်
Cross border assistance ne sapya chaw pi lo yuta chin sana mu thop pa me so ra ro pa de aku mi be da le pa de let twi pai san ya ro account the phaw me nan che yi win ji thana de ne swin ni phu lo lin me lo chan aw lo tin de sakai yo ma kwe yo khu pi dei ma chi ni de atwet ko ne sat ko phyet pi lo cross border de sat phyet pi lo aku mi pi ba su pi lo chan lo sakai ne ma kwe swin ne yo chan lo indian ne sakai ne phyet pi lo chin pi ga ne twa ya ma no ဘာမှကျွန်တော်ချင်းကိုပြောမယ်စခုချင်းလင်းဂဗ်မန့်ရှိတယ်လေနော်ချင်းလင်းဂဗ်မန့်ဆွေးနွေးဖို့လိုလိမ့်မယ်အိန္ဒိယနဲ့လည်းဆွေးနွေးဖို့လိုလိမ့်မယ်ဒါပေမဲ့ဘယ်လိုလုပ်မလဲအထဲကိုလက်ဆက်ဖြတ်ပြီးတော့တွားဖို့လိုမယ်ဘယ်လိုလုပ်မလဲဘယ်လိုတွားဖို့မလဲဘသူတွေကတွားဖို့မလဲဘယ်လိုပိုက်ဆံယူမလဲဆိုတော့နိုင်ငံချင်းကြီးဝန်ကြီးဌာနနဲ့ USAID လက်ချက်မှာရှိတယ်သူတို့နဲ့နှိမ့်နိုင်ဖို့လိုမယ်မကွေးနဲ့စကိုင်းကလက်ဆက်ကကျွန်တော်ချင်းပြီးမကွေးနဲ့စကိုင်းတွားဖို့ဆိုကဆိုရင်တော့ဒါခက်တာပေါ့ဒါပေမဲ့နီလာနဲ့ရှိမယ်အိန္ဒိယကနေတွားဖို့လို့လိမ့်မယ်အိန္ဒိယနဲ့စကိုင်းနဲ့တွားဖို့လို့လိမ့်မယ်အသေးစိတ်ကတော့တက်ဆိုင်ရမကွေးရောစကိုင်းရောချင်းပြည်နယ်ရောအဲ့ဒါလဲဆွေးနွေးဖို့လို့လိမ့်မယ်အခက်ခဲတော့ရှိမှာပေါ့နီလာနဲ့ရှိမယ်အဓိကတော့ US ဆွေးနွေးရနဲ့တက်ဆိုင်ရဟိုဖက်ကနေစကမကွေးပဲဖြစ်စကိုင်းပဲဖြစ်ပချင်းပဲသူတို့နဲ့ကောင်းကောင်းလေးဆွေးနွေးဖို့လို့လိမ့်မယ်စကိုင်းတိုင်းကနေမျိုးနဲ့ရွေးကောက်ခံတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လဲဖြစ်ဒေသကာကွယ်ရေးတပ်ဖွဲ့ PDF ခေါင်းဆောင်တဦးလဲဖြစ်တဲ့ဦးထွန်းထွန်းဝင်းကတော့ပြည်တွင်းစစ်ဖြစ်နေတဲ့အညာဒေသကစစ်ပြေးဒုက္ခတွေတောင်သူလယ်သမားတွေစိုက်ပျိုးရေးလုပ်သားတွေအတွက်အကူအညီကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အစီအစဉ်ကနေပေးရင်အထူးရောက်ဆုံးဖြစ်ကြောင်းအခုလိုပြောပါတယ်ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့အမေရိကန်ကကူညီတဲ့အကူအညီကကူညီမယ်ဆိုရင်လက်ဆက်ကဒုက္ခသည်တွေကအကူအညီပေးဖို့လွယ်တာကတော့ပြည်ပနိုင်ငံကိုခြေကုပ်ယူပြီးတော့ထောက်ပံ့လိုက်တာပေါ့နော်လွယ်လွယ်ကူကူနဲ့ကြတာပေါ့ပြည်တွင်းကကြတော့ဒုက္ခသည်စီကိုရောက်စေချင်တော့ NGO ကိုအားကိုးပါရမှာဗျ NGO မှာဖွဲ့ထားတဲ့ဒီလူသားစာနာတို့စီနော်ကူညီကယ်ဆယ်ရေးအဖွဲ့တွေစီဒီအဖွဲ့တွေကနေသွားမှတာလေပို့ပြီးတော့ထိတိရအောင်ရှိတာပေါ့နော်ဒီအဖွဲ့တွေကဒီဒေတာတွေကလိုကဲမှာဥပမာမော်ဟာမြို့နယ်မှာကြီးပါအုပ်စုဘလောက်ရှိတယ်စီဂုံမြို့နယ်မှာကြီးပါအုပ်စုဘလောက်ရှိတယ်ဟ ோம் လဲဘလို့မြို့နယ်မှာကြီးပါအဲ့ဒီရဲ့လက်တံတွေအဲ့ဒီရဲ့စဲတွေအဲ့ဒီရဲ့အချက်လက်တွေကဒီ NUG ရဲ့ဖွဲ့စည်းထားတဲ့ပါအဖပါကဖမှာပဲရှိတယ်အဲ့ဒီပါအဖရဲ့လက်တံဖြစ်တဲ့ကျွန်တော်တို့လူသားစာနာစီမှာပဲကိန်းကနားနေအတိတ်ကြရောက်တယ်ကြံနဲ့ခေါင်းစဉ်အမျိုးမျိုးနဲ့လာတဲ့NGO IOGU တွေကအဲ့လောက်လက်တံမရှိဘူးထဲထဲဝင်ဝင်နှက်နှက်ချီချီမသိဘူးမင်းသိနေဖြစ်တော့သူတို့လည်းခိုးချောင်ခိုးဝဲလူတွေသဘောမျိုးဖြစ်နေတဲ့အခါကျတော့ထိထိရောက်ရောက်တော့မဟုတ်ဘူးပြအထူးသဖြင့်တော့စကိုင်းတိုင်းနဲ့မကွေးတိုင်းပေါ့ဗျာ122တန်းအကူအညီကိုထိထိရောက်ရောက်စေချင်ရဲ့ဒေတာကိုလွှမ်းမိုးထားတဲ့အဖွဲ့ CDC ကနေတဆင့်သွားစေချင်တယ်စစ်ကောင်စီကနေပြီးတော့ register လုပ်ထားတဲ့အဖွဲ့ CDC ကနေဆိုမသွားစေချင်ဘူး NUG ကလွှမ်းမိုးထားတဲ့ NUG အုပ်ချုပ်နေတဲ့ဧရိယာကိုစိတ်တန့်တဲ့ NUG လမ်းကြောင်းကနေပြီးထောက်ပံ့လိုက်ပါအမှန်တကယ်ဒုက္ခရောက်တဲ့ပြည်သူတွေစီကိုရောက်ပါလိမ့်မယ်မြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကပြည်တွင်းစစ်ဖြစ်ပွားနေတဲ့ဒေသတွေမှာလေယာဆိုက်ပျိုးရေးလုပ်ငန်းတွေကောင်းကောင်းမလုပ်နိုင်ကြတဲ့အတွက်ဒေသခံတောင်သူလယ်သမားတွေနဲ့ဆိုက်ပျိုးရေးလုပ်သားတွေဟာတချို့ကနှီးဆက်ရမျိုးတွေမှာခိုကန့်နေကြရဂျွာနဲ့ဝေးကွာတဲ့နေရာတွေမှာလည်းထွက်ပြေးနေကြရပါတယ်လဲနွားတွေနဲ့ထွက်ပြေးနေကြရသူတွေဆိုရင်လူအတွက်ရိတ်ခါတင်သာမကနွားအတွက်နွားစာပါအခက်ကြုံနေကြရပါတယ်ကုလသမဂ္ဂကတော့မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့ပရိပခတွေကြောင့်အ ਨੇ စုံလူဦးရေ 1.6 သန်းအိုးမဲ့အိမ်မဲ့ဖြစ်ကြရပြီးလူပေါင်း18သန်းကျော်ဟာအကူအညီလိုအပ်နေတယ်လို့ပြောပါတယ်ခင်ဗျာစစ်ပွဲတွေကြောင့်အကူအညီလိုနေတဲ့လက်သမားတွေကြောင့်မြေကြီးဩဇာအစီအစဉ်မှာကိုခင်မောင်စိုးမင်းကတင်ဆက်ပေးခဲ့တာပါအခုတော့မြန်မာနဲ့ယူကရိန်းနှစ်နိုင်ငံအခြေအနေနှိုင်းယှဉ်ချက်အစီအစဉ်အလှည့်ပါဂရီနီဒေတာမှာရှိတဲ့စစ်ဘေးရှောင်တွေနဲ့ကလေးငယ်တွေကိုနောက်ွေကနေကူညီပေးနေတဲ့အဖွဲ့တစ်ဖွဲ့ရှိနေခဲ့ပါတယ် Freelance Volunteer မြန်မာလို့ခေါ်တဲ့အဖွဲ့ဟာအာဏာသိမ်းပြီးနောက်ပိုင်းလူငယ်တွေနဲ့ဖွဲ့စည်းထားပြီးတော့စစ်ဘေးရှောင်ဒေတာတွေမှာရှိတဲ့လိုအပ်ချက်တွေနဲ့ကလေးတွေရဲ့ပညာရေးကိုပါအဓိကကူညီပေးနေတဲ့အကြောင်းယူကရိန်းမြန်မာလူမျိုးရေးတိုက်ပွဲနိုင်ရှင်ချက်အစီအစဉ်ကနေဟောင်းစာကတင်ဆက်ပေးထားပါတယ်ရှင်
ုနှစ်ဖေဖော်ဝါရီလ9ရက်နေ့ကစစ်ရေးပြင်းမှတ်မဟုတ်တဲ့စစ်ရှောင်ဒုက္ခသည်ကလေးတွေပညာသင်ကြားနေတဲ့စာသင်ကျောင်းကိုအာနာသိန်းစစ်တပ်ကလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တာမှာကလေးငယ်၄ဦးသေဆုံးခဲ့ပြီးတော့10ဦးကျော်ဒဏ်ရာရရှိခဲ့ပါတယ်။ခရီးနီဒေသထဲမှာစစ်ရှောင်စခန်းတွေနဲ့ကလေးတွေစာသင်နေတဲ့စာသင်ကျောင်းတွေမှာကူညီပေးနေတဲ့လူငယ်တွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့တစ်ခုရှိပါတယ်။ Freelance Volunteer မြန်မာလို့ခေါ်တဲ့ဒီဖွဲ့ဟာစစ်ရှောင်ဒုက္ခသည်တွေနဲ့ကလေးတွေရဲ့ပညာရေးလိုအပ်ချက်တွေကိုအဓိကကူညီပေးနေပါတယ်။အဲ့လိုစစ်ဆောင်ဒေသတွေထဲမှာလိုအပ်နေတဲ့အကူအညီပေးရင်းနဲ့ရုပ်တရက်တိုက်ခိုက်ခံရဖို့ဖြစ်လာနိုင်တဲ့အခြေအနေမှာပြန်လည်တုတ်ပြန်နိုင်ဖို့ဘယ်လိုတွေပြင်ဆင်ထားလဲဆိုတဲ့အကြောင်းကိုဖေဖော်ဝါရီလ9ရက်နေ့လေကြောင်းတိုက်ခိုက်မှုမခံရသေးတဲ့အချိန်တည်းက freelance volunteer မြန်မာအဖွဲ့ဝင်တူနဲ့ဆက်သွယ်မေးမြန်းထားပါတယ်။ကျွန်မကတော့အရင်ကတည်းကဒီမော့ဆိုနေခံဖြစ်တယ်ပေါ့နော်။အလုပ်လုပ်တာကတော့ရန်ကုန်မှာလည်းလုပ်တယ်။အဲ project ခုမှဝင်နေတယ်ပေါ့။ဆိုတော့အဲ့အချိန်မှာဒီတပိတ်ကာလလည်းရောက်ရောအော်အိမ်ကိုပြန်ကြရတယ်ပေါ့နော်အလုပ်တွေလည်းပိတ်တော့အဲအိမ်ကိုပြန်ကြရတယ်နေကိုပြန်ကြရတယ်ဒီမော့ဆိုပြန်ရင်းနဲ့အဖြစ်ချင်တော့ဒီ9လပိုင်း20ကျော်လောက်မှာအလုပ်ကနေမှဟန်နိုဗာပြန်လောက်ရမယ်ဆိုပြီးတော့မှရန်ကုန်ပြန်တဲလိုက်တာတဲပြီးတော့မှဒီဟိုအဲ့ချိန်မှာရန်ကုန်ပြန်တဲနေတဲ့ချိန်မှာကိုကျမတို့ဒီဒီမော့ဆိုမှာဆစ်ဖြစ်သွားတယ်ပေါ့နော်ဆစ်ဖြစ်သွားတယ်ပြစ်ခတ်တွေစားကြတဲ့ခါမှာဟိုအဲ့တော့အိမ်ကလည်းအားလုံးကပြေးနေရတဲ့အချိန်မှာကျမအဲ့ချိန်မှာရန်ကုန်ရောက်နေတယ်ရောက်နေတော့ရန်ကုန်ကဒီကျမတို့အင်ဂျင်နီယာကျောင်းတုံးကပေါ့နော် internship ဆင်းတော့တငယ်ချင်းကြီးနဲ့အတူတူပဲအဲ့ဒါသူတို့လည်းအမြင်နဲ့အင်ဂျင်နီယာတပိတ်နဲ့သွားတော့သူတို့လည်းအမြင်နဲ့ချိတ်ဆက်ပြရှိတယ်ဆိုတော့အဲ့အချိန်မှာသူတို့ကလည်းပြောလာတယ်ပေါ့နော်ခရီးနီမှာဒီမော့ဆိုမှာတော့ဒီလိုဆစ်ဆက်ဖြစ်ကြပြီဆိုတော့ဟိုနေလို့ရဲ့နေဖြစ်မှာပေါ့အချိန်လည်းဘလို့ရှိလဲမိသားစုဘလို့ရှိလဲလာမီးနေအမကျမတို့ကလည်းဟိုအဆွင့်ရဲ့ဒီ humanitarian ဘိုင်းမနော်ဆစ်ဆောင်တွေကူမဲ့ဘိုင်းအဲ့တော့ကတော့ကြီးကြီးမားမားမတွင်းနေခဲ့ကြဘူးဒီရေးပေါ်လက်ရှိပြီးနေကြရတာဆိုတော့သူတို့ရဲ့စာနဲ့ရိတ်ခါဘိုင်းပေါ့အထောက်ပံ့ဖို့ရတဲ့ကျမတို့တိုက်တဲ့အားနည်းကိုသွားကြမယ်ဆိုပြီးတော့မှဟုတ်ပြီပေါ့နော်အဲ့ဒါနဲ့တငယ်ချင်း၄၅ယောက်စုပြီးတော့မှရန်ကုန်ကနေမှရှိတဲ့တငယ်ချင်းတွေကနေမှအလူငွေတွေခန့်တယ်ပေါ့နော်အလူကောက်တယ်ကောက်ပြီးတော့မှအဲ့ဒါရတာကနေမှကျမတို့သွားပို့မယ်ပေါ့နော်ရထားတာတော့တပတ်တလားပေါ့နော်အဲ့ဒါနဲ့ဖိတ်ခုံဆင်းလိုက်မယ်ဆိုပြီးတော့သွားလိုက်တာအဲတကယ်အခုချိန်ထိပေါ့နော်နနစ်ကြော်ကြွားတယ်အခုချိန်ထိဒီတငယ်ချင်းတွေလည်းအလုံးပလာခဲ့တယ်ပေါ့ဆိုတော့ဟိုကျမတို့နေခံဖြစ်တယ်သူကလည်းလိုက်လာခဲ့ကြတယ်အခုချိန်ထိလည်းအများကြီးပါဝင်ခဲ့ကြတယ်အခုချိန်တော့ကျမတို့အဖွဲ့ဝင်တွေလည်းအများကြီးပါလာပြီပေါ့နော်သူတို့အနေနဲ့လည်းအများကြီးပေါင်းပါဝင်နေအဖွဲ့အနေနဲ့လည်းလက်ရှိမှာလည်းအများကြီးဟိုတက်နိုင်တဲ့လောက်တော့ဆောင်ရွက်နေကြတယ်ပေါ့ဟုတ်ကဲ့ရာတီတိုင်းလို့အရင်ခက်ခဲတယ်စစ်ပြီးရှောင်းနေတာဘာလို့လဲဆိုရင်တောင်ပေါ်တီတာလည်းဖြစ်တယ်ပြီးတော့အခုလိုမျိုးအရင်အေးတဲ့ရာတီမှာဆိုလို့ရှိရင်သူတို့နေရတာကမူးကတဲလေးဖြစ်တယ်ပေါ့နော်မူးကတဲလေးဖြစ်တဲ့အတွက်ကြောင့်မလို့ဒီရာတီဥထု3မျိုးလောက်အတွက်တော့အဲ့ရန်ခက်ခဲပုံမှန်လူရာတီဆိုလို့ရှိရင်လည်းပူလာတယ်ပေါ့နော်အရန်ပူတယ်ပြီးတော့မှဒီမိုးရာတီဆိုလို့ရှိရင်လည်းမိုးရေအရန်စိုက်တယ်နောက်အခုလိုဆောင်းရာတီဆိုလို့ရှိရင်နှင်းရေအရန်စိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီရာတီဥထုတန်ခံရတယ်ပြီးတော့သူတို့မှဟိုဒီကျမ်းမရေရှူတောင်းတဲ့ကြည့်လိုက်မယ်ဆိုရှင်လည်းအဆင်မပြေဘူးဘာလို့လဲဆိုသူတို့ရဲ့အမှုအကလေးတွေကဒီမိုးကနဲ့ပဲဖြစ်တဲ့အတွက်ကြောင့်မလို့အေးလွယ်ပူလွယ်တယ်နောက်ပြီးတော့အခုလိုနေရာတီမှာဆိုလို့ရှိရင်သူတို့အနှွေးထည်လေးတွေအရန်လိုအပ်တယ်ပေါ့နော်အရန်အေးတယ်ပြီးတော့မှဒီရာတီအကူပြောင်းမှာဆိုလို့ရှိရင်ဒီရာတီတုပ်ကွေးလေးဆိုလို့ရှိရင်အများရန်ဖြစ်တယ်နောက်ပြီးတော့ခုနလိုရေရှားပါတာရဲ့နောက်ဆက်တွဲမှာကိုသူတို့မှဒီပြောရမယ်ဆိုရင်ယောဂပြောရမယ်ပေါ့နော်အဲ့လိုဆေးဝါးတွေလည်းအမြဲတမ်းလိုအပ်တယ်အဲဆိုတော့လက်လက်မိဖို့ဆေးရုံဆေးခန်းတွေကလည်းရှားတယ်ဝယ်ဖို့ရအတွက်ဆေးတွေကလည်းအရင်စီကြီးလုံးနေပေါ့ဆိုတော့သူတို့မှဒီအရာတူထုတန်နဲ့ပတ်သက်ပြီးတော့မှအမြဲတမ်းတော့ကိုပြောမယ်ဆိုချက်ချင်းခံနိုင်အောင်အမြဲတမ်းကြိုးစားနေရတဲ့ဆိုတဲ့အခြေအနေရှိတယ်ပေါ့နော်ကျွန်တော်တို့လက်ရှိ greenie မှာစကုပ်ပြီးနေတဲ့အပိုင်းဆိုလို့ရှိရင်တော့ဘုံခုချင်းနေပေါ့နော်စာတင်ကျောင်းဒီမှာစီပြုံတွေမှာအရေးတကြီးလို့အနေနဲ့စီချောင်းစခန်းဒီမှာလည်းဘုံခုချင်းလေးတွေကိုဆောက်ပေးနေတယ်ပေါ့နော်အခုချိန်ထိဆိုလို့ရှိရင်တော့ငါးချင်းလောက်တော့ပြီးသွားပြီအဲ့အတွက်ကိုလည်းကျွန်တော်တို့ဒီပြီးခဲ့တဲ့လမှာကိုဖနာကုခန္တဆိုရဲကမ်ပိန်းနဲ့ကျမတို့ဟိုရံပုံငွေတွေရှာကြတယ်မြပြမှာလို့နေခုံခွင်လေးတွေကိုလည်းဆောက်ပေးရတော့
ခုနပြောတဲ့လိုမျိုးငါပြီးသားပြီနောက်ထပ်အကြည့်တစ်ခုကတော့အခုချိန်ထိမပြီးသေးဘူးဘာလဲဆိုလက်ရှိလည်းအမြင်ပြင်ချင်နေရအကြောင်းဒီမှာဟိုအကြောင်းဒီပိတ်လိုက်ရတယ်ပေါ့နော်ဒီလေးနေအရင်ဝဲတော့အကြောင်းပိတ်လိုက်ရတော့ဒီဘုံခုချင်းလည်းပြီးသည့်ဆောက်ဖွေရအတွက်အခက်ခဲလေးတွေလည်းရှိနေတယ်ဒါပေမဲ့ပြီးအောင်လို့ဆက်ပြီးတော့မှဂျူစာနေကြတယ်တဖက်မှာဆိုလို့ရှိရင်လည်းကျမတို့ဒီ IEC နဲ့ကိုချိတ်ဆက်ပြီးတော့မှဒီဘုံခုချင်းနဲ့ပတ်သက်ပြီးတော့မှအရေးပေါ်လိုအပ်နေတဲ့စီရှောင်စခန်းတွေလည်းဆက်လက်ပြီးတော့မှဆောက်လုပ်ပြီးဖို့ကြိုးစားနေတယ်။ခရနီဒေတာမှာစစ်ဘေးရှောင်တွေရဲ့လိုအပ်ချက်တွေကိုကူညီပေးနေတဲ့ Freelance Volunteer မြန်မာအဖွဲ့ရဲ့လှုပ်ဆောင်ချက်တွေအကြောင်းကိုပြောပြပေးသွားတာပဲဖြစ်ပါတယ်။နောက်တစ်ပတ်စီစဉ်မှာဘယ်လိုတွေပါဝင်ဆွေးနွေးကြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာ။ကျွန်တော်ဟောင်းစာပါအမေရိကန်ပြည်ထောင်စုကနေတင်ဆက်ပေးခဲ့တာပါ။ယူကရိန်းမြန်မာနိုင်ငံချက်အစီအစဉ်ကိုဟောင်းစာကတင်ဆက်ပေးခဲ့တာပါအခုတော့အမေရိကန်နိုင်ငံရဲ့အကြောင်းသတင်းဆောင်မအစီအစဉ်ကိုအလှည့်ပေးကြရအောင်ပါအမေရိကန်သမ္မတရွေးကောက်ပွဲအတွက်မဲဆွဲပွဲတွေမှာသမ္မတဂျိုးဘိုင်ဒန်ကတော့ပြည်သူတွေအတွက်တနိုင်တစ်ပိုင်ကျန်းမာရေးဆောက်ရှောက်မှုပုံစံကိုဆက်လက်ထိန်းသိမ်းဖို့သတင်းပတ်ကုံမဲဆွဲပွဲတွေမှာအဓိကပြောဆိုပါတယ်သမ္မတဟောင်းဒေါ်နယ်ထရမ့်ကတော့မိသားစုပိုင်းစီးပွားရေးလုပ်ငန်းတွေကနေအများပြည်သူကိုလိမ်ညာမှုနဲ့နယူးယောက်ပြည်နယ်တရားရုံးမှာတရားစွဲဆိုခံရတဲ့အမှုရှုံးနိမ်သွားတာကြောင့်အမခံပေးရမယ့်ငွေအချိန်မီပေးနိုင်ဖို့ကိစ္စကိုအာရုံစိုက်ပြောဆိုနေပါတယ်။မနေ့တနင်္လာနေ့ကဒေါ်နယ်ထရမ့်အပေါ်စွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်တဲ့သတင်းတွေအမေရိကန်နိုင်ငံရေးကိုလွှမ်းမိုးခဲ့ပါတယ်။VOA နိုင်ငံရေးနဲ့မူဝါဒရေးရာသတင်းတော့ Veronica Beltares Iglesias ပြပို့ထားတဲ့သတင်းကိုတော့ကိုသိန်းထ ாய் ဦးကပြောပြပေးပါမယ်ရှင်။တပ္ပတော် Donald Trump ရဲ့မိသားစုပိုင်းအင်အားချမ်းမြေရောင်းဝယ်တဲ့စီးပွားရေးလုပ်ငန်းတွေမှာလူအများအပေါ်လိမ်ညာမှုတွေရှိခဲ့တဲ့ဆိုပြီးတရားရုံးကဆုံးဖြတ်ခဲ့ပြီးတဲ့နောက်တင်းလာနေနောက်ဆုံးထားနယူးယောက်ပြည်နယ်တရားရုံးကိုဒေါ်လာသန်း454သန်းအာမခံပေးဖို့အစောပိုင်းကတောင်းဆိုခဲ့ပါတယ်။မနေ့ကတနင်္လာနေ့မှာပဲ10ရက်အတွင်းဒေါ်လာ185သန်းအာမခံပေးဖို့တရားရုံးကပြန်ပြီးတော့လျှော့သတ်မှတ်လိုက်ပါတယ်။ဒေါ်လာထရန့်ကတော့သူ့မှာအာမခံပေးစရာငွေကြေးရှိတဲ့အကြောင်းနဲ့အမှုနဲ့ပတ်သက်လို့အရင်ကပြန်လည်ခြေပခဲ့တဲ့ချက်တွေကိုပဲသူ့ရဲ့ကိုယ်ပိုင် Truth Social Media လူမှုကွန်ရက်မှာရေးသားပါတယ်။Florida ပြည်နယ် Palm Beach ကနေမှာလဲအမှုနဲ့ပတ်သက်လို့အခုလိုပြောပါတယ် This was a rigged trial by a crooked judge and အတမာတဲ့လိန်ညာလှည့်ပြားတဲ့တရားသူကြီးနဲ့ရှေ့နေကျုပ်ရဲ့တမင်သက်သက်ဆွဲဆိုချက်တွေနဲ့ဟန်ပြတရားစီရင်ခဲ့တာတွေပါကျွန်တော်မှရှိတဲ့ငွေတွေကိုရွေးကောက်ပွဲမဲဆယ်တာတွေမှာမသုံးနိုင်အောင်ဒီငွေတွေကိုသူတို့ကယူကျင်နေတာပါ Donald Trump ကိုနိုင်ငံရေးအရာတမင်ထုံးတဲ့ဖို့အတွက်အောက်လန်နီးနဲ့တရားဆွဲဆိုရဆိုတဲ့ပြောဆိုချက်တွေရှိနေပြီးဒါဟုတ်မဟုတ်မေခွန်ထုတ်တာတွေလည်းရှိလာပါလေ။ဒါနဲ့ပတ်သက်လို့ဒီမိုကရက်တစ်အောက်လွတ်တော်အမတ်အလက်ဇန်ဒရီယာအော့ဂတ်စီယိုကော့တက်စ်ကတင်းတင်းကြပ်နေက CNN ရုပ်သံကိုခုလိုပြောပါလေ။ Has there ever been a president, Republican or Democrat? အရင်ကဒီမိုကရက်ရော Republican ရောတမရဟောင်းလေဒီအဆင့်အထိရာဇဝတ်မှုတွေနဲ့တရားစွဲခံရတာတွေစုံစမ်းစစ်ဆေးခံရတာတွေရှိခဲ့ဘူးလို့လားရှင့်။ဒါကပါတီကြောင့်မဟုတ်တယ်လို့နိုင်ငံရေးကြောင့်လည်းမဟုတ်ပါဘူး။ဒါကအကျင့်ပြက်လက်စားမှုနဲ့ရာဇဝတ်ကြောင်းအရအေးယူတာပါဒေါ်နယ်ထရန့်အနေနဲ့သူ့ရဲ့တရားရေးပေးရောရမယ်ငွေတွေကိုရွေးကောက်ပွဲအတွက်ပေးလူနေတဲ့လူရှင်တွေစီကရယူသင့်မယူသင့်ဒီလိုယူတာကနီးလန်းကြမကြမိကွန်ထုတ်တာတွေလည်းရှိလာပါလေ Republican Party နိုင်ငံလုံးဆိုင်ရာပါတီညီလာခံဥက္ကဋ္ဌဟောင်း Ronald McDaniel ကတော့ NBC ရုပ်သံကိုအခုလိုပြောဆိုသွားပါလေIf they feel strongly to support his legal bill, the other bound to go ja sei ko thop ban ya me. Pe ya me lu khai khai ma ma yong chi de so yin, tru ma pe khwin shi ba de. Tia yong ga pit dan cha mat tha de ngwe twet, pe me kaisa ma ro tu bak ga alon be pwin pwin lin lin lou saung ni de lu jama myin ma de. Ti chain ne ma lein phyo phi pya ga ri yak ku ga de min thami tiao ku 2016 khu ni ga nau pei kha ngwe pe ga de so pi tabdao Donald Trump bo နယူးယောက်တရားရုံးမှာဆွဲဆိုထားတဲ့အမှုအတွေ့လာမယ့်ဧပြီလ15ရက်နေ့မှာရုံးတင်စစ်ဆေးဖို့တရားသူကြီးကဆုံးဖြတ်လိုက်ပါတယ်။ဒေတာတွင်လက်ရှိသမ္မတဂျိုးဘိုင်ဒန်ကလည်းဒုတိယသမ္မတသက်တမ်းအတွက်ဆက်လက်မဲဆယ်စည်းရုံးနေပြီးစနေနေ့ကအွန်လိုင်းကနေလူထုစည်းဝေးပွဲကြီးကျင်းပပါတယ်။အရှင်ဒီမိုကရက်တစ်သမ္မတအောင်ဘာရက်အိုဘားမားနဲ့အောက်လွတ်တော်ဥက္ကဋ္ဌဟောင်းနန်စီပလိုစီတို့လည်းအွန်လိုင်းစနေဝေးမှာပါဝင်ပါတယ်။သမ္မတဘိုင်ဒန်ကအမေရိကန်ပြည်သူတွေအတွက်ဒဏ္ဍာရီကျမ်းမာရေးဆောင်ရှောက်မှုစနေနေ့ပတ်သက်လို့ကောက်ဝဲပြောဆိုသွားပါတယ်။ This election is about two different visions of America, basically is that. My vision, our vision about the future. ဒီရွေးကောက်ပွဲမှာအမေရိကန်ပြည်ထောင်စုနဲ့ပတ်သက်လို့အမြင်နှမျိုးကွဲပြားနေပါတယ်။
အခြေခံအဖြစ်ကျွန်တော်အမြင်ကျွန်တော်တို့အားလုံးရဲ့မျှော်မှန်းချက်ကအားလုံးအတွက်လွတ်လပ်မှုနဲ့လုံခြုံမှုတနိုင်တပိုင်းကျန်းမာရေးစောင့်ရှောက်မှုစနစ်အရာဆရာဝန်လက်မှတ်နဲ့ဝယ်ရတဲ့စေဝါတွေမှာပိုပြီးဈေးသက်သာအောင်နည်းနည်းဖြစ်ဖြစ်အသက်ရှူပိုချောင်ဖို့ပါတပတော်ဥပမာလက်ထက်ကချမှတ်ခဲ့တဲ့ဥပမာခရခေါ်တနိုင်တပိုင်းကျန်းမာရေးစောင့်ရှောက်မှုစနစ်ကိုဝင်ပြီးတော့မှတ်ပုံတင်တဲ့သူဒီနေ့တနေ့ထဲမှာတန်း20လောက်ရှိပါတယ်ဒါပေမဲ့လည်းတပတော်ဒေါ်နယ်ထရန့်ကဒီစနစ်ကိုပယ်ဖျက်ဖို့အခိုင်အမာပြောဆိုနေပြီးဒီလိုပြောဆိုနေတဲ့အပေါ်မှာတပတော်ဂျိုးဘိုက်တန်ကဝေဖန်ရှုတ်ချသွားပါလေသူ့အနေနဲ့ဒီတနင်္လာပိုင်းကျမကြီးဆောက်ရှောက်မှုပုံစံပြက်မသွားအောင်မဖြစ်မနေဆက်လက်ထိန်းသိမ်းသွားမယ်လို့လည်းသမ္မတဂျိုးဘိုက်တန်အခိုင်အမာပြောဆိုထားကြောင်းပြန်အမေရိကန်နိုင်ငံရဲ့အကြောင်းတရင်ဆောင်ပါအစီအစဉ်ကိုကိုတိတ်ထိုင်ဦးကပြောပြပေးခဲ့တာပါအခုတော့ကမ္ဘာဒေါ်လာခီးသွားအစီအစဉ်အလှည့်ရောက်ပါပြီပါရီမြို့နယ်စိမ့်မြင့်ကန်ဘေးတလျှောက်မှာလူငယ်တဲ့နှစ်ပေါင်း400ကျော်ကလေးကစာအုပ်အဟောင်းဆိုင်တွေရှိပါတယ်မြို့ရဲ့သမိုင်းဝင်တင်ဂီတာတစ်ခုဖြစ်တဲ့စာအုပ်ဟောင်းရောင်းတဲ့ဆိုင်တွေဘလို့စိန်ခေါ်မှုတွေကြုံနေရတယ်လဲဆိုတာမဆုမြတ်မွန်တဲ့အတူကမ္ဘာဒေါ်လာခီးသွားအစီအစဉ်ကနေတွားကြည့်ကြရအောင်ပါရှင်ပြင်းထန်နိုင်ငံပါရီမြို့နယ်ကိုဖျက်ဆီးဆင်းနေတဲ့စိမ့်မြက်ကမ်းဘေးတလျှောက်မြင်းနေရတဲ့စာအုပ်ဟောင်းအယောင်ဆိုင်တွေဟာပါရီမြို့ရဲ့တင်ဂေတာတစ်ခုအနေနဲ့ရှိနေတာနှစ်ပေါင်း450လောက်ထဲကဖြစ်ပါတယ်။ပါရီမြို့အလှကိုခန်းစားလှမ်းလျှောက်ရင်းစာအုပ်ဟောင်းတွေမြေပုံဟောင်းတွေတစိကောင်းဟောင်းတွေပကြီကားတွေရောက်နေစာအုပ်အဟောင်းရောင်းဆိုင်တွေမှာရှားပါးစာအုပ်တွေကိုရှာဖွေရတာကိုမြို့ရဲ့ထူးခြားတဲ့အနှစ်သာရတစ်ခုအဖြစ်ပါရီမြို့သူမြို့သားတွေသာမကပါရီကိုလာလေကြတဲ့နိုင်ငံတကာဧည့်သည်တွေကလည်းမှတ်ယူထားကြပါတယ်။ပါရီမြို့ကအထင်ကြီးအစာဦးကြီးတစ်ခုဖြစ်တဲ့ Notre Dame ဘုရားရှိခိုးကျောင်းကနေလမ်းလျှောက်သွားလို့ရတဲ့နေရာမှို့ဒီစာအုပ်အဟောင်းရောင်းတဲ့ဆိုင်တွေဟာကဘာလက်ခီးသွားတွေကြားမှာလဲရေပန်းစားလာပါတယ်အစိမ်းရောင်စာအုပ်တက်တာတွေပေါ်မှာဆိုင်ဖြန့်ခင်းရောင်းကြတဲ့စာအုပ်ဟောင်းအယောင်းဆိုင်တွေဟာပြင်သစ်တော်လန်ရေးနာစီတို့သိမ့်ပိုက်အုပ်ချုပ်မှုကိုဗစ်ကရောဂါစတဲ့ခက်ခဲတဲ့ကာလတွေကိုကြံ့ကြံ့ခံကြော်ဖြတ်ခဲ့ပြီးပါပြီဒါပေမဲ့အခုတော့ပါရီမြို့ရဲ့စာပေရင်ကျင်းမှုအမွေအနှစ်တစ်ခုလို့မြို့ခံတွေမှတ်ယူထားကြတဲ့စာအုပ်ဟောင်းအယောင်းဆိုင်တွေထူးခြားတဲ့စိန်ခေါ်မှုကိုရင်ဆိုင်နေကြရပါတယ်။2024ခုနှစ်ဇူလိုင်လနဲ့ဩဂတ်စ်လတွေကြာရင်ပါရီမှာကျင်းပမယ့်နွေရာသီအိုလံပစ်ပွဲတော်ဖွင့်ပွဲအတွက်ဒီအစိမ်းရောင်စာအုပ်တက်တာကြီးတွေကိုဖယ်ပေးရမယ်လို့ပါရီမြို့တော်ဝန်ယုံကပြောထားပါတယ်။အိုလံပစ်ပြိုင်ပွဲဖွင့်ပွဲကိုစိမ့်မြက်ကမ်းဘေးတလျှောက်မှာထူးထူးခြားခြားကျင်းပမှာမို့လုံခြုံရေးအရာစာအုပ်တက်တာကြီးတွေကိုဖယ်ခိုင်းထားတာဖြစ်ပါတယ်။ဒါပေမဲ့စာအုပ်အဟောင်းရောင်းဆိုင်ပိုင်ရှင်တွေဘက်ကလည်းဖယ်မပေးချင်ကြပါဘူး။ Moi je pense que c'est très difficile d'enlever ces 170 jeux de boîtes et surtout que c'est très ဆောက်တဲ့ဘောအလုံးကိုဖယ်ပေးဖို့ဆိုတာအတော်ခက်ပါတယ်။အလုံးကတက်တန်းကြပြီးတိတ်မခိုင်ခန့်ကြတော့ပါဘူး။အဲ့ဒါကြောင့်လည်းကျမတို့ကတင်းခံနေတာပါ။လုံခြုံရေးကြောင့်စာအုပ်ဆိုင်တွေတရက်နှစ်ရက်ပိတ်ထားပါဆိုရင်ကျမတို့ကလက်ခံပါတယ်ပြဿနာမရှိပါဘူး။စာအုပ်အဟောင်းရောင်းဆိုင်ပိုင်ရှင်တွေအားလုံးကလည်းကျမလိုပဲသဘောထားရှိကြပါတယ်။သူတို့အားလုံးနဲ့လည်းတိုင်ပင်ပြောပြပါတယ်။သူတို့အားလုံးကလည်းစာအုပ်တက်တာတွေကိုနေရာမရွှေ့ရင်ကြပါဘူး။ရွှေ့တာပြောင်းတာလှုပ်လိုက်ရင်ပြတ်သွားမှာကိုအားလုံးကစိုးရင်ကြပါတယ်။ကျမဒီမှာရောင်းနေတာအနှစ်30ရှိပါပြီ။ကျမဆိုင်ကတက်တာတွေဆိုအပေါ်ကစာအုပ်ထည့်ထားတဲ့အကန့်တွေအဖုံးတွေနဲ့တွဲနေတာပါ။အဲ့ဒါတွေကိုတစ်ခုစီဖြုတ်လိုက်ဖယ်လိုက်လို့မရပါဘူး။မမိုင်းကျော်အကွာအဝေးရှိတဲ့မြေကမ်းဘေးလမ်းတစ်လျှောက်မှာမြေကမ်းနေရံတွေမှာတွဲဆောက်ထားတဲ့အစိမ်းရောင်စာအုပ်တက်တာပေါင်း900လောက်ရှိပြီးတော့စာအုပ်ဆိုင်ပိုင်ရှင်ပေါင်းက220ကျော်ရှိပါတယ်။အဲဒီစာအုပ်တက်တာကြီးတွေထဲမှာစုစုပေါင်းစာအုပ်ပေါင်း3သိန်းလောက်ရှိတယ်လို့ပါရီမြို့ခရီးသွားလုပ်ငန်းကခန့်မှန်းထားပါတယ်။တက်တန်းရှင်းနေတဲ့စာအုပ်တက်တာကြီးတွေကိုဖယ်လိုက်ရင်ပျက်စီးသွားမှာကိုစာအုပ်ဆိုင်ပိုင်ရှင်တွေကစိုးရိမ်နေကြတယ်လို့သူတို့စာအုပ်တွေကိုယာယီတနေရာမှာသွားသိမ်းဖို့ခက်ခဲတယ်လို့ပြောကြပါတယ်။Dure décision, triste et surtout le le gugu song phyet ya da myo daw ma hou paw. Sait le ma kaung maw. Chuma ro a long ga sa au tit da re gu nyi kan pe ma be tha tin ja ba de. Be lo lou ya ma le su ra a long ga le sin sa ni ja de chin ma de. Nyi kan nyan paw ma twae saut tha de sa au tit da paw 900 law shi da mho takhu chin si gu Olympic gala ma long joe ye a ya sit sei bo ga ma lwe gu lo Paris myo taw win shi de re ga byo ba de. Sa au sai re pait chein ဒီတိုင်းကြံခဲ့တဲ့အစိမ်းရောင်စာအုပ်တက်တာကြီးတွေထဲမှာအကျန်းဖက်လူတွေကဘုံတွေလက်နက်တွေဖွက်ထားခဲ့မှာကိုစိုးရိမ်နေကြတာပါဒါကြောင့်ဒီအစိမ်းရောင်စာအုပ်တက်တာကြီးတွေကိုအိုလံပစ်အားကစားဖွင့်ပွဲကျင်းပချိန်တခြားကိုရွှေ့ထားနိုင်ဖို့စာအုပ်ဆိုင်ပိုင်ရှင်တွေနဲ့ညှိနှိုင်းနေကြတာဖြစ်ပါတယ်
pour j'allais dire accompagner et soulager peut-être Lo Jong Yong sao tit da ri khana phe tha pe ya me kala atwin thi kai nae song phyan aw chano lo ga kunyi pan bo pe ma ba let shi tu lo tong ni de sao tit da ri ne sai phwe lo mya nai ne sao a hao sai lwe a long atwe tu lo nei sin long gan lwe thi kai aw season pe ma phit par de sao a hao chang sai lwe ne tai me hni nai bi tu lo atwe a tin daw song nia ywe che tat mat pe ma phit par de ပါရီမြို့နယ်ခွဲမရတဲ့စိမ့်ပစ်ကမ်းဘေးကစာအုပ်အဟောင်းဆိုင်တွေကိုအိုလံပစ်ကာလမှာယာယီဖယ်ရှားထားမဲ့အစီအစဉ်အပေါ်ကဘာလှည့်ဧည့်သည်တွေကရောဘယ်လိုသဘောထားရှိကြပါလဲ No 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 ဒီမှာကတော့ပါရီကိုလာလေရင်အခုလိုမြေကမ်းနပြီးလမ်းလျှောက်သွားပြီးတော့စာအုပ်အဟောင်းရောင်းနေဆိုင်တွေမှာမှုန်တောက်ရှာဖွေရတာမျိုးကမဖြစ်မနေလုပ်ရတဲ့အလုပ်တစ်ခုဖြစ်ပါတယ် Cerrar las boxes es cerrar el corazón de París ဒီစာအုပ်အဟောင်းရောင်းဆိုင်တွေကိုပိတ်လိုက်မယ်ဆိုရင်ပါရီမြို့ကြီးကိုပိတ်လိုက်တယ်လို့ဖြစ်သွားပါလိမ့်မယ်အစိမ်းရောင်စာအုပ်တက်တာကြီးတွေကိုဖြုတ်တာရောပြန်တက်တာပါကုန်ကျစရိတ်ကိုခံမဲ့အပြင်ပါရီမြို့ရဲကတခြားနေရာတစ်ခုမှာယာယီဆိုင်ဖွင့်နိုင်အောင်စီစဉ်ပေးပါမယ်လို့ပါရီမြို့တာဝန်ရှိသူတွေကကန့်လန့်ထားပေမဲ့စာအုပ်ဆိုင်ပိုင်ရှင်တွေကတော့သူတို့ရဲ့မူနဲ့လွတ်လပ်ခွင့်အတွက်လက်မခံနိုင်တာလို့ပြောပါတယ်Les bouquinistes sont à Paris, ce que les gondoliers sont à Venise. Gondola lire မရှိတဲ့ Venice မြို့လို့တွေးကြည့်လို့မရနိုင်ဘူးလို့စာအုပ်တစ်တာတွေစာအုပ်အဟောင်းရောင်းဆိုင်တွေမရှိတဲ့ Paris မြို့လို့လည်းမြင်ကြည့်လို့မရနိုင်ပါဘူး။ဒီဆိုင်တွေက Paris မြို့ရဲ့ပြရုပ်တစ်ခုဖြစ်ပါတယ်။ဒီစာအုပ်အဟောင်းရောင်းဆိုင်တွေရှိနေတာနှစ်ပေါင်း450လောက်ရှိနေပါပြီ။အခုကြတော့မှ Olympic ဖွံ့ဖွဲအတွက်အနောက်ရှက်ဖြစ်တယ်လို့ပြောစရာဖြစ်နေတာပါ။ebook လို့ digital စာအုပ်တွေပေါ်များလာတဲ့ခေတ်မှာသူတို့လိုစာအုပ်ဟောင်းအရောင်းဆိုင်တွေပျောက်ပြက်ကုန်မှာကိုလည်းစိုးရိမ်နေကြတာဖြစ်ပါတယ်။ On sort du Covid. On a déjà beaucoup souffert au Covid. Je peux vous dire qu'un certain nombre de mes collègues pour les appareils Covid ka yoga jaung thi kai khe ra ga ni aku ma pyan kaung ga za bae shi ba de. Covid ma chan ro tor tor ko thi kai khe ra wa. Chan ro mai swe sa au a hong yang tu de chu so yin Covid ka la de ga ma twei ro ba wu.ဘာဖြစ်သွားကြလဲတော့မသိပါဘူးသူတို့စာအုပ်တစ်တာတွေကတော့အခုထိရှိနေတော့မှာကိုဗစ်အပြင်နှီးပညာသစ်တွေကလည်းကျွန်တော်တို့လုပ်ငန်းကိုပြန်ဆိုင်လာနေပါတယ်အခုလိုဆိုင်တွေဖယ်ခိုင်းတော့ကျွန်တော်တို့အတွက်ပိုးပြီးတော့အားလျော့စရာဖြစ်ပါတယ်ကျွန်တော်တို့ဘက်ကနောက်ထပ်အလျှော့ပေးလိုက်ရင်ကျွန်တော်တို့လုပ်ငန်းတွေလုံးဝကွယ်ပြောက်ကုန်ပါလိမ့်မယ်အဲ့ဒါမှတကယ်စိတ်မကောင်းစရာဖြစ်မှာပါပြင်သစ်နိုင်ငံပါရီမြို့တော်တွေကစိတ်ပြကန်းပြီးမှစာအုပ်အဟောင်းတွေကိုတစ်သားတွန်းလှဲတွေခုံတွေပေါ်တင်ပြီးတော့ရောင်းလာခဲ့ကြတာ19ရာစုလောက်ထဲကဖြစ်ပါတယ်19ရာစုရောက်ချိန်မှာပညာတတ်တွေစာရေးဆရာတွေကြားမှရေးပန်းစာလှတဲ့စာအုပ်အဟောင်းရောင်းတဲ့ဆိုင်တွေကိုအမြဲတမ်းဆိုင်ဖွင့်ရောင်းဖို့အတွက်နပိုလီယံဘုရင်ကခွင့်ပြုခဲ့ပါတယ်အဲ့ဒီထဲကဒီကနေ့ထိရှိနေတဲ့စာအုပ်အဟောင်းရောင်းဆိုင်တွေဟာပြင်သစ်စာပေရင်ကျေးမှုအတွေ့အရေးပါတဲ့ဆိုင်တွေလို့တင်စားခံရရောမကပါရီမြို့ရဲ့တမိုင်းဝင်သင်္ကေတတစ်ခုအဖြစ်သတ်မှတ်ခံထားရပါတယ်ရှင်ကျွန်မစုမြတ်မော်ပါပါရီမြို့ကစာအုပ်အဟောင်းအရောင်းဆိုင်တွေအကြောင်းကမ္ဘာတစ်လွှာခီးသွားအစီအစဉ်မှာမဆုမြတ်မော်ကပြောပြပေးခဲ့တာပါအင်္ဂါညရဲ့ပတ်စဉ်အစီအစဉ်တွေကတော့ဒီလောက်ပါပဲရှင်အစီအစဉ်တွေမကြခင်ပြီးဆုံးတော့မှာမို့အခုဆက်ပြီးတော့နောက်ဆုံးရသတင်းအကျဉ်းချုပ်ကိုမတ်ခင်လေးကပြောပြပေးပါမယ်ရှင်အစ္စရေးဝန်ကြီးချုပ်ဘက်ဂျမန်နတန်ယာဟုကဟာမတ်စစ်သွေးကြောအဖွဲ့ကိုချိန်မှုမှုအတွက်စစ်စင်ရေးတွေကိုအရှိန်မြင့်မယ်လို့ဒီကနေ့ပဲကြေကွေပြုခဲ့တယ်လို့ဂါဇာကမ်းမြောက်ဒေသမှာအပြစ်အခက်ရဲစဲရေးကိုချက်ချင်းတောင်းဆိုနေတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလည်းပြစ်တင်ဝေဖန်ခဲ့ပါတယ်။တစ်ဖက်မှာလည်းအင်ဂျီရောမှာတွေ့ဆုံဖို့စီစဉ်ထားတဲ့အစ္စရေးနဲ့အမေရိကန်တာဝန်ရှိသူတွေရဲ့တွေ့ဆုံပွဲကိုအစ္စရေးဘက်ကကိုယ်စားလှယ်အဖွဲ့မလွှတ်တော့တဲ့အပေါ်အမတန်စိတ်ပျက်မိတယ်လို့လည်းအင်ဂျီရောကတာဝန်ရှိသူတွေကပြောပါတယ်။အမေရိကန်နိုင်ငံမေရီလန်းပြည်နယ်ဘော်တီမောမြို့ကမြစ်ဖြတ်ကျော်တံတားဖြစ်တဲ့ဖရန်စစ်စကော့ခီတံတားကြီးကဒီကနေ့မနက်အစောပိုင်းမှာပြိုကျသွားခဲ့ပြီးတော့လူခဏဦးပျောက်ဆုံးနေပါတယ်။စင်ကာပူအလံတင်ထားတဲ့ဒါလီလို့ခေါ်တဲ့ကုန်သင်းမောတစ်စင်းကတံတားရဲ့ထောက်တိုင်ကိုဝင်တိုက်ခဲ့ပြီးတဲ့နောက်တံတားကြီးကပြိုကျခဲ့တာပါ။တံတားကြီးပြိုကျသွားချိန်တံတားပေါ်မှာကားတချို့သွာလာနေတဲ့အတွက်ကဲဆဲရှာဖွေရေးတွေလည်းလုပ်နေတယ်လို့ဘော်တီမောအရေးပေါ်ဌာနကတာဝန်ရှိသူတွေကပြောပါတယ်။ရိုဟင်ဂျာ150လောက်လိုက်ပါလာတဲ့တစ်သားလေးတစ်စီးဟာပြီးခဲ့တဲ့အပတ်ကအင်ဒိုနီးရှားနိုင်ငံအာချေးပြည်နယ်နီးမှာမှောက်သွားတာမှရုပ်အလောင်း11လောင်းကိုဆဲယူရရှိတယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကမတ်လ25ရက်နောက်ပိုင်းကပြောပါရယ်မနေ့ကအစောပိုင်းထိတော့ရုပ်အလောင်း9လောင်းကိုဆဲယူနိုင်ခဲ့ပြီးနောက်ထပ်ရုပ်အလောင်း6လောင်းထပ်ပြီးတော့ရခဲ့တာဖြစ်ပါရယ်ရှင်
တရင်ကျေးဇူးကိုမခင်လေးကပြပြပေးသွားတာပါ။ငါးကြရဲ့အစီအစဉ်တွေကတော့ဒီလောက်ပါပဲရှင်။ဒီကနေ့ညအတွက်အစီအစဉ်ထုတ်လုပ်ရမှုကမတ်ဆူမော်ဖြစ်ပါတယ်။စပန်းဆိုင်ရာအင်ဂျင်နီယာတွေကတော့ဂျိုးဂိလ်နဲ့ဂျွန်ဒရိုက်ဒန်တို့ပဲဖြစ်ပါတယ်။အခုထုတ်လွှင့်ပြီးတဲ့အသံလွှင့်အစီအစဉ်ကိုအစီအစဉ်ပြီးပြီးချင်းည10:00ကနေ11:00မှာလည်းတစ်လှည့်ပြန်ပြီးတော့နားဆင်နိုင်ပါတယ်။ View ကိုနားတော်တာဆင်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်။တို့တော်ရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးရန်ရဲ့ခတ်သိမ်းခြင်းပြီးတော့လူရဆန္ဒပြေဝကြပါစေရှင်။ကျမအလေးပါပါ။